ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စစ်မှတ်ပြကြည့်ကြည့်နိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့ပြင်းပြင်းနဲ့မြဝတီဖောင်းတိုင်းဖောင်းတိုင်းနဲ့ဘာထူးလဲစကောကိုကိုပဲကြည့်ဘာမှမပြောင်းလဲဂျင်းပဲတဲ့ပြောပြပါဘူးနေသိမြန်မာမင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါဦးရှင်ဟုတ်လားမဟုတ်ဘူးလားထိုင်းကြံစီကိုဘေးနားလဲရောက်လဲရောက်ပေါ့ခင်ဗျားတို့စကားစပတ်ကလူတွေအရဝတ်ကိုချွတ်လိုက်တယ် sorry အရဝတ်လဲထားတယ်အကုန်လုံးကမသိတော့ခင်ဗျားတို့ကစစ်ပီးချောင်းတွေပုံစံလိုမျိုးနဲ့ပုံမရိုက်ချင်တာဘယ်ရမလဲကျွန်တော်တို့ကခင်ဗျားတို့ဒီဘက်ထိုင်းတံတားနှစ်အဲ့ဒီနားမှာကျွန်တော်တို့ကသွားစောင့်နေလူကိုယ်တိုင်စောင့်တာတော့ပွဲစားမလို့တခြားလူကိုကြည့်ခိုင်းတာမဟုတ်ကျွန်တော်တို့ကိုယ်တိုင်သွားစောင့်ကြည့်အကြီးစားကြီးစားကြီးစားအဲအဲစကားစားလူတွေကြီးအရဝတ်တွေလဲတာအရဝတ်တွေလဲတာအေးငါတို့ကိုယ်တိုင်စောင့်ကြည့်တယ်ထိုင်းရောက်ရှင်မြန်မာတွေကလေထိုင်းရောက်ရှင်မြန်မာတွေကလည်းဒါမျိုးကိုကြည့်ဖို့အတွက်ငါတို့လွတ်ပြေးထားတယ်သဘောပေါက်လားသဘောပေါက်လားထိုင်းရောက်ရှင်မြန်မာတွေစင်ကာပူရောက်ရှင်မြန်မာတွေနိုင်ငံတကာရောက်ရှင်မြန်မာတွေအားလုံးငါတို့လွတ်ပြေးထားပြီလားသွားအဲ့ဒါလေးတွေကြည့်ပြီးသားအရုလာကြည့်တာအဲ့ဒါပဲမြန်မာပြည်သူပြည်သားတယောက်လာကြည့်တာအကောလုံးလာကြည့်တာ ਨੇ အတူတူပဲမင်းတို့လိန်လို့မှမရဘူးမင်းတို့ဖြီးလို့မှမရဘူးမင်းတို့ဖြန်းလို့မှမရဘူးမြောက်ဒီတိုင်းတိုက်လျင်မြန်မြန်ရတာကြားနေပြီဟုတ်တယ်နော်မြောက်ဒီကိုတိုက်နေတာ၃နှစ်ရှိပြီနော်မြောက်ဒီကိုကျွန်တော်တို့ကမြောက်ဒီ ਨੇ ပုံစံအတူကိုကျွန်တော်တို့ကချပြကျင်တယ်ဆိုလို့ရှိရင်လောက်ကင်ကိုချပြလို့ရတယ်။လောက်ကင်နဲ့မြောက်ဒီနဲ့ကပုံစံတူတယ်အသွင်တူတယ်။ကွာသွားတာကစစ်တိုက်ပုံတိုင်ကြီးတွေတော့ကွာသွားတယ်။နော်စစ်တိုက်ပုံတိုင်ကြီးတွေကွာသွားတယ်။အဲဟိုဘက်မှာကျတော့အပြက်ရှင်းပလိုက်တာ။တခါတည်းဘယ်နေရာဒီကိုအပြက်တိုက်မယ်ဆိုတဲ့အရာတွေအကုန်လုံးချပြပြီးတော့မှအကုန်လုံးတုတ်ပလိုက်တယ်။ဇာကစားဘက်ကလူတွေအားလုံးကခွေးပြီးဝက်ပြီးအကုန်ပြေးပဲအားလုံး။အဲမြောက်ဒီကျတော့စကားဆိုင်နဲ့ပတ်သက်တဲ့လူတွေကိုလူတချို့ကအကာအကွယ်ပေးထားတော့မှရှိတယ်။နော်တိတ်ခဲလို့တာတော့မှရှိတယ်။အဲ့တော့ဒီကိစ္စတွေကအကုန်လုံးကပွင့်လင်းမြင်သာမှုရှိအောင်လုပ်ရတော့မှာပဲ။ဒီကိစ္စကိုမရောက်နိုင်လုံးဝရှင်းလို့ရမှာမဟုတ်ဘူး။ဒီကိစ္စတွေကသူမရှင်းတတ်ဘူး၊သူပြဿနာပဲရှာတတ်တယ်။စောချစ်သူလည်းရှင်းလို့ရမှာမဟုတ်ဘူး။ကျွန်တော်တို့ကတော့ပြည်သူလူထုကတော့အကြံပေးတယ်။ရွှေကုတ်ကိုပြည်သူပိုင်းသိမ်းလိုက်ပါ။ပြည်ပြည်သူပိုင်းသိမ်းပါပြင်ပြည်နယ်မှာလှုပ်ထားတဲ့ကိစ္စဖြစ်တဲ့အတွက်ကြောင့်ရွှေကုတ်ကိုကိုပြင်ပြည်သူပိုင်ပြန်သိမ်း။ဘာဖြစ်လို့လဲဆိုတော့ငွေမဲခဝါချတဲ့နေရာကြီးလေ။သူကလောင်းကစားလုပ်တယ်။အထက်ထဲမှာပြည်တစားတွေရှိတယ်။အထက်ထဲမှာဖဲဝိုင်းတွေရှိတယ်။နော်။အထက်ထဲမှာသူကပေါက်တော့အကုန်လုံးတိုင်းရွှေကုတ်ကိုထဲမှာ။မွေးစီဝါဖြန့်ချီတာတွေလုပ်တယ်။မြောက်ရီအမတ်တစ်တရာထိတ်မှရှိနေတဲ့ဇီရန်တွေကခင်ဗျားတို့စောချစ်သူလွတ်ထားတဲ့ဒလန်တွေကြီးပဲအကုန်လုံးဒလန်တွေကြီးပဲစောချစ်သူနဲ့လက်ပေါင်းချင်းရိုက်ပြီးတော့မှဈေးတိုင်ဖွင့်လာတဲ့ကောင်တွေကြီးပဲဈေးတိုင်ကခင်ဗျားတို့တွေကဗန်းပြဖွင့်လာတာခင်ဗျားတို့အဓိကနောက်ွယ်မှာလုပ်နေတဲ့လုပ်ငန်းတွေကငွေစည်းဝါဖြစ်တယ်လူမောင်ကိုကူးမှုဖြစ်တယ်သဘောပေါက်လားဟုတ်လားမဟုတ်လားခင်ဗျားတို့မြောက်ပြည်အမတ်တတရာအောက်မှာလှုပ်ရှားနေကြတဲ့လူတွေခင်ဗျားတို့လူမောင်ကိုကူးနေကြတာပဲလေမြောက်ပြည်အမတ်တတရာဘဝနဲ့မကူးပါနဲ့အောက်ကနေကူးပါ900ပေးပါမယ်အပြစ်အသွားအပြန်1400 1500မဟုတ်ဘူးလားဟုတ်လားမဟုတ်ဘူးလားကျွန်တော်တို့ပြောပြတာတွေကိုခင်ဗျားတို့လက်မခံရင်စကားစသည်ဒီတဲ့စစ်ရှုံးပါစေဒါအမှန်တရားကိုယူခြင်းပဲကျွန်တော်ပြောပြကျွန်တော်တို့ဒီမြန်မာနိုင်ငံသားမြောက်ပြည်ရရင်မြောက်ပြည်တာရခဲ့ရင်ကျွန်တော်တို့ကအဲ့ဒီအောက်ကနေသွားစရာဘာအဆင်မှမလို့ကျွန်တော်တို့အောက်ကနေကူဖို့အတွက်လာတာလည်းမဟုတ်ကျွန်တော်တို့ကအဲ့ဒီမြောက်ပြည်အမတ်တတရားပေါ်ကနေပြောမှာရင်ကော့ခေါင်းပေါ်ပြီးမြောက်ပြည်လူတွေကို
ဝင်တော့အားရမယ်အဖွဲ့ထဲမှာကျွန်တော်တို့တွေကပါတယ်တော့ပါလားအဲ့တော့ကျွန်တော်တို့ကညောင်ရီမျိုးနဲ့ပတ်သက်ပြီးတော့မှလေအဲ့ဒီတောင်ရင်းမြင့်ကိုလှီနဲ့ကူပြီးအောက်တန်းကြကြဘယ်တော့မှမဝင်ဘူးဝင်ပြီးကျွန်တော်တို့အတန်းရှင်းရှာလို့ရတယ်တော့ပါလားညောင်ရီမျိုးတွေမှဝင်ပြီးတော့မှတပုတ်နေရိုက်နော် Facebook ပေါ်ဒီမှာတင်အကောင်လုံးတင်ပြီးကျွန်တော်တို့တွေကလုပ်လို့ရတယ်မလုပ်ဘူးဘာဖြစ်လို့လဲဒီလားညောင်ရီမျိုးရဲ့ကိစ္စကိုင်တွင်နေစေဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့မလုပ်ဘူးအထက်ထဲမှာလူကြီးတွေအကျိတ်အနေစုံနေကြတယ် KNU နဲ့ KNU PC တို့တခြားအဖွဲ့အစည်းတွေနော်စောချစ်သူတို့အကောင်လုံးပတ္တနာရိုက်နေတဲ့ကိစ္စတွေစကားစားနဲ့လုံပန်းနေတဲ့ကိစ္စအကောင်လုံးအထက်ထဲမှာတော့အကျိတ်နေဖြည့်ရှင်းနေတဲ့ကိစ္စကာလာကြီးဖြစ်နေတယ်ဆိုတော့ကျွန်တော်တို့တွေကတော့ဒီချိန်မှာတော့အဲ့တစ်ချက်ကိုကျွန်တော်တို့ကစောင့်ကျွန်တော်တွေးချင်တာပါလေဒီလားအဲ့ဒီဒီချစ်ကြည်တရားတင်းနဲ့ချစ်ကြည်တရားနဲ့မှာကိုသူလေးအလံတရားဝင်လွှင့်ထူတာကိုတွေ့ကြတယ်။ပြီးရင်ကရင်ပြည်နယ်မှာလာရောက်ပြီးတော့မှတော်လိုင်းလောက်ကြတဲ့ပူပေါင်းတော်လိုင်းရဲ့အလံနေမဟာမိတ်အလံနေကိုကျွန်တော်တွေ့ကြတယ်။အဲ့ဒါမှသာလဲအမှန်တရားအစစ်အမှန်ဖြစ်တယ်။အဲ့ဒါမလုပ်နိုင်ဘူးဆိုလို့ရှင်လှည့်စားထားတာနဲ့အတူတူပဲ။စစ်ပွဲဒီစစ်ပွဲအစစ်မဟုတ်ဘူး။စစ်ပွဲအယောင်ပြအတုအယောင်အနေထားမျိုးပဲဒါကျွန်တော်တို့တော့သုံးသက်တဲ့အနေထားမျိုးကိုပေါ်နေမှာသဘောပေါက်လားမသိဘူးနော်စိတ်မဆိုးနဲ့အမှန်ကန်တိုက်ရင်အမှန်ကန်တိုက်တဲ့အသွင်ပြင်ပေါ်ရမယ်အဲကျွန်တော်တို့တွေ့ကျင်တာမြောက်လူမျိုးမှကျူးစိုးပါကြီးโอเคအဲ့ဒါလက်ခံတယ်တိတ်ကောင်းတယ်အဲ့ဒီအောက်မှာပုံနေသွားရိုက်ကြတာတိတ်ကောင်းတယ်ဘယ်လန်နော်ပုံနေသွားရိုက်ကြတဲ့ဟာတွေအခြေအဆက်နဲ့သွားရိုက်ကြတဲ့သူတွေလည်းအများကြီးပဲအဲ့ဒီမြောင်းလီမျိုးမှကျူစွာဤဆိုရဲဆိုင်းမိုးအောင်မှပုံလိုက်တာအခြေဆက်တွေနဲ့သွားရတာအញ្ញံကောင်းတယ်နော်ဒါပေမဲ့ but မြောင်းလီအမတ်တစ်တရားရဲ့ဂိတ်မှာ security အလုံးလုံးနေတွေ့ရတော့အဆင်မပြေသေးဘူးဗျမြောင်းလီအမတ်နဲ့တရားဂိတ်မှာ security အလုံးလုံးနေရတော့အဆင်မပြေဘူးကင်းပြင်းနေမှာပညာတတ်တွေအများကြီးရှိပါတယ်ကင်းပြည်နယ်မှာနိုင်ငံတကာနဲ့အခြေဆက်လုပ်တဲ့လူတွေအများကြီးရှိပါတယ်။နော်ဒီညာလေးအားလုံးကိုကင်းပြည်နယ်မှာရှိနေတဲ့ KNU အဖွဲ့အစည်းတွေကပဲဖြစ်ဖြစ်ကင်းလူမျိုးအားလုံးကအဲ့ညာလေးအကုန်လုံးနေရာယူရတော့မှာဖြစ်ပါတယ်။စကားစဘက်ကလူတွေကိုနေရာပေးထားပြီးတော့မှရရှိတဲ့အခွန်တွေကိုဖွဲ့ဝေယူနေတာဒီရှေ့တန်းမှာတော်လန်ယူကိုတိုက်ပြီးနေတဲ့ကလေးတွေကိုအာမနာအာနာတင်းနေပေါ့နော်ကျွန်တော်တော့ပြောချင်းတယ်အဲ့တော့ရှေ့တန်းမှာတော့ကလေးတွေကတော့အသက်ကြီးစော့တိုက်ပြီးနေတယ်လှုပ်ပြီးနေတယ်ဖြုတ်ပြီးနေတယ်စကားစားတွေတက်လာလို့ရှိရင်လမ်းကြောင်းတွေဝိုင်းပိတ်ပြီးနေတယ်အနောက်ဘက်မှာရှိနေတဲ့လူကြီးတွေကြတော့မြောက်ပြီးတံတားဂိတ်တွေမှာရရှိတဲ့အခွန်ဘဏ္ဍာတွေကိုစကားစားနဲ့ပတ္တနာရိုက်ပြီးတော့မှခွဲဝေစားတောင်းနေကြနေဆုံးအဆင်မပြေဘူးအဲ့တော့နောက်ွယ်ကလူကြီးတွေကနောက်ပြီးမလင်းပါနဲ့မအားလာနဲ့နောက်ပြီးလင်းတဲ့အလုပ်ကိုရပ်ပါသူနဲ့ကျွန်တော်တို့နဲ့ကအပြက်ပြက်လိုက်အပြက်ပြက်လိုက်မြောင်းလူမျိုးကိုတိန်းနေပြီဆိုရှင်စကားစားနဲ့ဘာမှကိုကျွန်တော်တို့ကပတ်သက်စရာဘာအကြောင်းမှမရှိဘူးအကုန်သိအကုန်လုံးသိပြီးတော့မှမြောင်းလူရဲ့အမတ်တနှစ်တရားတိတ်ပေါ်မှာရှိနေတဲ့စကားစားဝန်ထမ်းတွေအားလုံးဟာအကုန်လုံးအိပ်ရလက်ရမယ်အဲ့ဒီဝန်ထမ်းတွေအကုန်လုံးဖဲအားလုံးကင်းပြည်နယ်အဖွဲ့အစည်းရဓာတ်တွေကိုအကုန်လုံးတောင်းယူထားရမယ့်အနေအထားမျိုးဖြစ်ရအောင်အဲ့ဒီအရာတွေပေါ်မှာထိုင်းရောက်ရွှေမြမာတွေနိုင်ငံတကာရောက်နေတဲ့ရွှေမြမာတွေအားလုံးဒီအချက်လက်တွေပေါ်မှာကြည့်ပြီးတော့မှမြောက်ပြည်မျိုးကိုစိတ်ချနှက်ချနဲ့လာပြီးတော့မှရှင်သန်ရဲတဲ့အခွင့်အရေးမျိုးဖြစ်အောင်ဖန်တီးပေးရအောင်အခုကမြောက်ပြည်မျိုးကတိတ်နေလို့သာပြောနေတာအနောက်ဘက်မှာစစ်ခွေးမျက်နှာတွေကိုကြည့်ကြည့်ဘူးမှမလားမလားဦးစစ်ခွေးမျက်နှာကြီးကိုကြည့်နေစစ်ခွေးမျက်နှာကြီးကြည့်ပြီးတော့မှမြောက်လူမျိုးတွေကိုမဝင်ခြင်းဘူးเนาะကော်သူလေးအလံကိုတွေ့ပြီးတော့မှเนาะပြင်ပြင်းနေရဲ့ကော်သူလေးအလံကိုဒီမြောက်ပြီးအမှတ်တစ်ဂိတ်မြောက်ပြီးအမှတ်နှစ်ဂိတ်မှာကျွန်တော်ကကြည့်ပြီးတော့မှအေးကော်သူလေးအလံအဲ့လိုမျိုးလေးပြူပြီးတော့မှကျွန်တော်ကဝင်ခြင်းတယ်အောင်ဝဲတွေခံခြင်းအခုကမြောက်လူမျိုးကကုမာလာခိုးပေါက်ကနေဝင်တော့ရတာပေါ့ခူပေါက်ကဘာဖြစ်လို့ဝင်ပါလဲကိုကတခူးမှမဟုတ်တာနော်ကိုကတခူးမှမဟုတ်တာ
တော့ခိုးပေါက်ကနေပဲတော့မှမဝင်ဘူးကျွန်တော်တို့တွေကတရားဝင်အပေါက်ကပဲဝင်မယ်အဲ့ဒီတရားဝင်အပေါက်ဒီကောက်တူလေးအလံလွင့်ထူထားတဲ့တရားဝင်အပေါက်ဖြစ်ရတော်လန်ကြီးဘတ်တော်သူဘတ်တော်သားတွေမဟာမိတ်တို့ရဲ့အလံတရားဝင်လွင့်ထူထားတဲ့အပေါက်ဖြစ်ရတယောက်ကောင်တူကောင်စင်ရွယ်ထားတဲ့တော်လန်ကြီးမဟုတ်ဘူးနော်အဲ့ဒါကြောင့်အဲ့ဒါမျိုးပေါ့အဲ့တော့ပြင်းပြင်းနဲ့ကင်းပြင်းနဲ့အတွက်ကိုမျိုးဆက်တစ်တရာဒီလောက်ထိတော့မှချပြလာပြီဆိုတော့နော်အဲ့တော့လှုပ်ဆောင်နေကြတဲ့လူတွေအားလုံးပေါ့နော်အဲ့ဒါလေးတို့တတိလေးတွေနည်းနည်းလေးတော့ချားသိချင်ပါတယ်အဲ့ဒါကြောင့်ဘိုးရနိုင်သတင်းစာရှင်းလင်းမှာနော်ကွက်ကွက်ပြပြသတင်းစာရှင်းလင်းမှာဘိုးရနိုင်ဘယ်ကနာတာလဲခင်ညွန့်ရဲ့လက်အောက်ကနေလာခဲ့တယ်နော်ရဲဝင်တန်းလုပ်ခဲ့တယ်ပြီးတော့ဒီဘက်ကိုဘိုးရနိုင်ဒီအဖိုးမူလူစီလူဘိုးရဲ့လူယုံဘက်ကိုလည်းလုပ်ခဲ့တယ်ပြီးတော့အခုဘူတာဘွဲရဲ့ဆရာဖြစ်သွားတယ်ပြီးရင်တိုက်ပွဲတိုက်သမျှကိစ္စတွေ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 ကိုသတင်းစာရှင်းလင်းမှုလုပ်တာမတွေ့ရဘူးဘယ်လိုပုံစံနဲ့လုပ်သွားလဲကျွန်တော်တို့ပြည်သူပြည်သားတွေကအခုဒီချိန်ကြီးကိုမရှင်းမရှင်းပဲဖြစ်နေသေးတယ်အဲ့တော့ဘူရနိုင်ကစကစနဲ့ကိုရမှာပတ္တနာဖြစ်နေတဲ့ပုံစံပေါက်နေတယ်လို့ပဲဒါကျွန်တော်ပြောချင်တယ်ဘူတာဘွားကတော့စစ်တိုက်ပြီးလဲရတာတားသူကတော့တိုက်တာပဲရှိရနေကတော့မှသူကတော့ဝေါ်ကီတော်ကီနဲ့လှုပ်ပြီးရှာပါတယ်လူငယ်ဆိုတော့လေနော်လူငယ်ဆိုတော့သူပြက်ပြက်တသားနဲ့သူကချတာပဲလှုပ်တာပဲဒါပေမဲ့ဘူတာဘွားရဲ့ဆရာဖြစ်တဲ့ဘူရနိုင်ကတော့စကစနဲ့ဘလို့အပီးကြီးရှိလဲတော့မသိဘူးတေချာတာကတော့မပြက်တာတွေ့ရတယ်တော့မပြတ်မပြတ်သားတဲ့အကွက်တွေတွေ့ရတယ်ပြီးရင်ဘူရနိုင်ကစောချစ်သူနဲ့ဘလူဆက်ဆံရေးတွေရှိတယ်လေဘူရနိုင်ကစောချစ်သူနဲ့ဘလူဆက်ဆံရေးတွေရှိတယ်စကားစားနဲ့ဘလူဆက်ဆံရေးတွေရှိတယ်လေနော်အကုန်ချပြပြီးရင် KNU နဲ့ဘလူမျိုးအလုပ်တွေလုပ်တယ်လေပြည်သူပြည်သားတွေကိုတရားဝင်ချပြအေအေတို့နောက်ပြီးတော့မှဒီမြောက်ပိုင်းကြီးနောက်အဖွဲ့တွေဆိုအကောလုံးကလီးယားအကောလုံးပုံမှန်လေးနဲ့အကောလုံးချပြတယ်ကျွန်တော်ကတော့ဘေးတောင်ဝင်ယူထားတာဖြစ်ပါတယ်။ဘေးနေရာတွေကိုတောင်ဝင်ယူထားတာဖြစ်ပါတယ်။အကုန်လုံးတရားဝင်ချပြတယ်။ကင်းပြည်နယ်မှာဘူစောရန်နိုင်ကအဲ့လိုမျိုးကလီးယားပုံမှန်လေးလေးနဲ့ချပြတာမရှိဘူး။သတင်းစာရှင်းပြတာလည်းမတွေ့ရသေးဘူး။နော်။ကင်းပြည်နယ်မှာကျွန်တော်တို့ကကင်းပြည်နယ်မှာအဖွဲ့ပေါင်းကြောင်များစွာရှိတယ်။အကဲဘူရန်နိုင်တို့အဲ့လိုမျိုးမလုံနိုင်ရင်အဲ့ဒီမြောက်တွေမျိုးတိတ်တိုက်ပွဲတိုက်တဲ့နေရာကိုဖယ်လိုက်။ကင်းပြည်နယ်မှာဘူစောရန်နိုင်တို့နဲ့ထက်ကိုတက်ကျွမ်းတဲ့ပညာရှင်တွေပုံကိုယ်တွေရှိတယ်သူတို့လာတိုက်လိမ့်မယ်ဒါတကယ်ပြောပြပူရန်လည်းတော့မပြတ်သားတဲ့ပုံစံနဲ့မြောင်းလူကိစ္စကိုကိုင်ထွက်နေတယ်ဆိုလို့ရှိရင်ပြင်ပြင်းနဲ့မှာဘူစောရန်နိုင်တို့ထက်ကိုတားတဲ့အဖွဲ့စည်းအများကြီးရှိနော်မပြတ်စကားစမ်းတဲ့အပီးလုံးနေတဲ့အကွက်တရားအတွင်းလူတွေကပိုသေးတယ်ကျွန်တော်တို့ကပပါနေပဲအတွင်းထဲမှာတကယ်ရှိနေတဲ့လူတွေကဘူစိုးရနိုင်ဒီဘယ်ခြေလမ်းနေလမ်းတယ်လဲဘလူခြေလမ်းနေလမ်းတယ်လဲဘယ်အကွက်ဒီရွှေ့တဟားတာလဲစကားစားနေဘလူအပေးလုံးတယ်လဲစောချစ်သူနဲ့ဘလူအပေးလုံးထားတယ်လဲစစ်ကိုဘလူပုံစံတိုက်တယ်လဲဘလူဖြူဟာလုံးထားတယ်လဲဒါတွေအတွင်းထဲကလူတွေကပိုသိတယ်အထဲထဲမှာစစ်တိုက်နေတဲ့လူတွေကပိုသိတယ်အထဲထဲမှာရှေ့တန်းကိုသွားနေတဲ့လူတွေကအကုန်လုံးပိုသိတယ်နော်အလုံးပုံတည်တယ်အဲ့တော့အဲ့ဒီကိစ္စတွေအားလုံးကိုပုံမှန်လင်းလင်းနဲ့တိတာမြင်တာဆိုတာနဲ့ခြားပြပြီးဖို့တော့လိုအပ်ပါတယ်လို့ဒါကျွန်တော်တို့ကတော့ပြောပြချင်ပါတယ်နော်အဲ့ဒီကိစ္စတွေကိုပုံမှန်လင်းနဲ့မခြားပြလို့ရှိရင်ရှေ့လျှောက်ကတော့ဘူတာဘိုးရဲ့ image ကကျသွားနိုင်တယ်ဘူစော့ကိုရဲ့ image ကကျသွားနိုင်တယ်နော်ဘာကြောင့်လဲဒီလူငယ်တွေကအင်မတန်ကိုသူတို့ရဲ့စိတ်ကယိုရှင်းနဲ့တိုက်ဆိုတိုက်လိုက်တာပဲတင်းဆိုတင်းလိုက်တာပဲကြည့်ကြည့်ကြုံနေသွားနေတာသူတို့ကလူငယ်ခေါင်းဆောင်လို့ပြောလို့ရတယ်เนาะလူငယ်ခေါင်းဆောင်ဒါအပွင့်လေးဆုံးပြောပြတာเนาะအဲဒါကြောင့်ကျွန်တော်ကဒီကိစ္စလေးတွေကိုကျွန်တော်ကသုံးသပ်ပြတဲ့အခါမှာဘယ်သူဒီအတီးကမိန်ပွိုင်းကြလောက်မလဲဆိုတဲ့အရာကိုကျွန်တော်ကသေချာစဉ်းစားပြီးတော့မှကျွန်တော်ကခွဲခြားပြီးပြောပြတာเนาะအဲ့တော့ဘူစောရဲ့နိုင်ငံဒီကိစ္စတွေအားလုံးကိုเนาะသတင်းစာရှင်းလင်းပွဲမလုပ်ဘူးဘူစောချစ်သူနဲ့လည်းသတင်းစာရှင်းလင်းပွဲမလုပ်ဘူး KNU နဲ့လည်းသတင်းစာရှင်းလင်းပွဲမလုပ်ဘူးဆိုလို့ရှင်တော့ image ကရှေ့လျှောက်မှာဘယ်သူတွေကြလာနိုင်လဲဆိုလို့ရှင်ဘူတာဘိုးလိုက image ကကြလာနိုင်တယ်เนาะ image ကြလာနိုင်တယ်เนาะပြည်သူပြည်သားတွေရဲ့ယုံကြည်မှုတွေနည်းလာနိုင်တယ်
กินปีดูดูเรื่อยๆอยู่ชุมนุมเลยเนี่ยล่ะเนี่ยบางจังเลยสรุปดีอ่ะเช่นอะไรดีกูทับยาเนี่ยเทมากินยืนดูเรื่อยเนี่ยป่าเนี่ยตัวเจ้าแต่แกกินยืนดูเรื่อยมาได้ดีเจดูเรื่อยดีเช่นอะไรดีกูลาทับยาก็ทับยาก็มีสรุปโอ้แต่ช้ากูทับยาได้แต่ตัวเนี่ยเนี่ยทับยาได้ปูเรามามันนี่ดีเนี่ยรู้ได้จังเราเจอรู้ยังตัวเนี่ยเราอยากปูตีเราเป็นรู้ว่าเป็นรู้ชีลันนี่นั่นเนี่ยแต่เลย ไปกวดดีช่วยดีเลยไปรู้เรื่องเลยสว่าตัวเนี่ยอยากปูตีเราเนาะอะไรกูชอบยาบุบเลยรู้อะไรเนี่ยรู้ได้จังเราเราเปรียบเทียบมาชอบยาบุบผู้สาวยันน่ะดีกี่สาวเนี่ยมันเชื่อยาบุบแล้วน่ะกี่สาวเนี่ยมันเชื่อยาน่ะผู้ตลอดว่าเชื่อตัวอะไรกี่สาวอะไรผู้สาวยันน่ะเนี่ยสายเนี่ยผู้ดาวน์เนี่ยประมาณมั้งสักแล้วน่ะกี่สาวเนี่ยเนาะผู้สาวผู้สาวยันน่ะมีความใหญ่เท่าไหร่มาเพื่อนสาวผู้สาวยันน่ะ บูดาบอกยังเสียเลยตัวด่านเราสวยกว่าเราอ่ะเนาะตัวดาราเดียวเราสูงเช่นเราอ่ะตัวดินยามาท้าตัวอินทรายอ่ะเราบูดาบอกว่าตัวเราไม่ได้แม้ตัวเราเนาะเป็นปีดูสักสิบมาบูดาบอกเนี่ยประมาณ20 ลูกแต่ในอารมณ์เนี่ยตัวเนี่ยแต่ตัวเล็กจ้าดูเงี้ยเล็กเลยแต่แม้ตัวนี้จะเชื่อมือมันเราได้ ผู้สาวยันไหนมาเล่าดอกอิมิจเดียผู้ดาวบอสิยายขลาบแต่มาเก่าไอ้เราแล้วนั่นกิจการอะไรเนี่ยมีคนอิมิจอะไรเนี่ยมีอายุเวชีดาทั่วยาใจเลยมีอายุเวชีดาแต่ว่าเปล่าละมันดีทั่วยาใจเลยมีอายุเวชีดาไอ้เราผู้สาวยันไหนเนี่ยผู้สาวจิตุเนี่ยเป็นลูกปัตนาใหญ่ท่าทะเลผู้สาวยันไหนเนี่ยผู้สาวจิตุเนี่ยสักการ์สันเนี่ยก็ยามาเป็นลูกปัตนาใหญ่ท่าทะเลพี่ว่าเป็นลูกยุ่งเล่าท่าทะเล ที่ยานีเนี่ยพัตตาบีอพอมากะสกับพี่อบุคันีราที่ยานีโอฟิซิอาสกับพี่อบุตรเนี่ยขันนี่ไม่รู้เทน่าเว้ยแต่เมื่อปีดูยากูเย็นมีลาจามีเนาะเย็นมีลาจามีสระแต่ถ้าปีลาจามีแต่ถ้าลาจามีเท่าเส้นมือสูยาวไอ้รอที่เส้นบางเนี่ยเราที่รู้ชีวาเนี่ยที่เชนชีวาเนี่ยสระยาดีกูผู้สาวยันไหนนู้กะมียาวีมันเด็ดจ้ามียาวีมันเด็ดจ้ามาแต่เรื่องราชเชนเลงป่วยเลยลูกผู้ เต็มมาเลยลูกตาจะโน้ตเยอะแยะจะมาแต่พวกเนี่ยปัตตาเดียบอกพี่ว่ามาเกี่ยนรู้ว่าเอาช่วยไปเนี่ยปัตตาพี่ว่ามาเป็นลมอยู่ที่ชิบะเนี่ยพอรู้สรณีดีดีว่าพี่ว่ามาไอ้กิจการเดียวเชื่อมยาเลยไม่ไปเนี่ยเท่าไรเลยไอ้เรื่องมันเล่าบุษโรเชนว่าเท่านี้มาเชื่อมเลยเท่านี้มาเชื่อมเลยจะต้นอะไรอาโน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 อ่ะไอ้โอ้จะรู้เลยมันนี่อะไรก็วิ่งกับพี่กิจการที่กูส่งเงินจะชาร์จออกมาสรุปเช่นยันน่าเท่านี้อะไรมาละ ที่บ่กูเหรอไอ้ลุงยูไม่น่ามาเท่าเนี่ยนายไงยีเนี่ยต้นไรยีเนี่ยต้นไรลุงนี่เด็กขามาอัตตาปีบีรอยิมีเล่าเนี่ยลุงไงรีเล่อัตตาจิมีชาจ่าเนาะเกี่ยนลุงยูเล่อัตตาจิมีเจจ่าอ่ะก็รู้ว่าอัตตาจิมีเจจ่าอัตตาจิมีชาจ่าเนี่ยกิสากูแต่กูสมัยจะชาร์มเมสโรชินยันน่าจิมีเมสโรชินเลยอ่ะเสมาพิวแต่ลูกเสมาอัตตาปีเรปีบีรอยมา สิคุยหลานเรื่องนี้ผมไปบีเรื่องนี้ย้ายไปตอนแรกผมเคยสิ่งนี้ย้ายไปอาชีพอาตาปีบีโอแล้วยังไปบีได้ละมิจิผู้ดาวบนที่ลงมือเรียนย้ายไปเอามือมือเรียนพี่ลาบอกด้วยก็เกรงมาย้ายแล้วไม่บีเรื่องนี้ย้ายไปเนาะที่ว่ามาเราทำไมถึงรู้ถึงคลุกสูบเรามาชิลูยาทำไมอาชีพมาแล้วยังนี่แล้วยังนี่สักการ์สันหลานเรื่องแล้วยังนี่ผมไว้ไปบีได้ละเพื่อมีอาชีพ ที่ว่าการเราอันนั้นเรื่องไหนเรื่อยๆเว้ยฟูดูเรื่อยๆเลยเรื่อยๆเว้ยแต่แม่คู่แบบอาชีพมาบอกอัตตาปีบีออกมาที่จันทร์รู้สิคุยเรื่องไหนหลายๆนี่ไปปีนี่เรื่อยๆย้ายไปตู้ตีตัวละตู้เย่ตั้งเงี้ยเจ้ตู้เย่ไม่สวยจ้าส่งตัวละเรามาตู้เจ็บปีพีชนี่เรื่อยๆย้ายไปเจ็บปีพีตันนี่เรื่อยๆย้ายไปแต่อันนั้นเดียว พอเจ้าเนี่ยสอบโกกรีมาเจ้าเราคลีเรียเนี่ยมีอะไรสิ่งเดียวคลีเรียเปียบๆกูเจ้าเราเรียกเจ้าเราไม่รู้แบบจะรู้โปรไฟล์แม่เปียงหน้าอะไรเปียงหน้าผมมีอะไรเจ้ารู้จักว่าเราตัวรู้มามีอะไรเนี่ยเนาะที่มีอะไรเนี่ยอะไรเนี่ยอะไรมีอะไรมีอะไรที่ที่มาไล่ไหนเนี่ยมีอะไรสิอะไรเนี่ยสิ อาจารย์จันทร์รู้ว่ามีอะไรกิจการเนี่ยปัตตาลาลูกเชียนอพยพมาส่งจับกูมีอะไรกิจการเนี่ยปัตตาลาลูกเชียนจันทร์รู้ว่าโอ้
ဒီလိုပဲတွေ့ဝိုက်ပြီးလှူစားနေသလားဆိုတာတော့မှကျွန်တော်တို့မြင်လာတယ်ပြင်ပြီးနေမှာလေဘာပေါင်းမှုတိုင်းနေကြတဲ့သူအများကြီးပဲတချို့ကအတန်းအောင်တို့တိုင်းနေတာအများကြီးရှိတယ်အဲ့တော့ကျွန်တော်ကပြင်ပြီးနေမှာအဲမြောက်ပြီးကိုစောင့်ကြည့်နေတခြားနေရာတွေကိုလည်းကျွန်တော်တို့တွေ့ကြည့်တယ်တခြားနေရာတွေမှာစကားစားရဲ့လေရင်ဘုံတန်းကြောင့်နော်ဒါကျွန်တော်ပြောတာအမှန်တရားနေနော် စာကစာရဲ့လေရင်ဘုံတန်းကြောင့်အသားတွေတစားစီလွင့်သွားတဲ့ကလေးတွေရှိတယ်သူတို့စီကိုကျွန်တော်တို့သွားတယ်သူတို့တွေစစ်တိုက်တဲ့နေရာတွေကျွန်တော်တို့ရောက်ခဲ့တယ်သူတို့စစ်တိုက်တဲ့ရှေ့တန်းနေနေတိကိုကျွန်တော်တို့ကိုယ်တိုင်သွားတယ်အခုကျွန်တော်ထပ်သွားအောင်ပါအဲ့ဒီစာကစာရဲ့လေရင်စစ်ဘုံ ထန်ကြောင့်အသားတစားစီဖြစ်သွားတဲ့ကလေးရဲ့ကြံခဲ့တဲ့အမျိုးသမီးတွေနဲ့လည်းဒါကျွန်တော်တွေးဖို့အတွက်ရှိသေးတယ်စကားတွေပြောရအောင်ပဲပြည်သူပြည်သားကိုအမှန်တရားတွေအကုန်လုံးချက်ပြမရမှာမချပြလို့တော့မဖြစ်ဘူးဒီကိစ္စတွေအားလုံးကဘာဖြစ်လို့လဲဆိုတော့တက်လာရင်တို့ selfie ပုံနေပြီးတက်လာတယ်တို့ပဲ attention ဝိုင်းနေကြတာလူတစုကောင်းစားရေးအတွက်ပဲ attention ဝိုင်းနေကြတဲ့ပုံစံတွေမျိုးတွေဒါကျွန်တော်တို့ကတော့မဖြစ်စေချင်ဘူး အရှိမအနစ်နာခံပြီးတော့မှတိုက်ပွဲဝင်ပြီးနေတဲ့ကလေးတွေရဲ့ဘဝတွေအမှန်တရားတွေအများကြီးကျွန်တော်တို့ပြည်သူလူထုနဲ့တူမိတ်ဆက်ပေးဖို့အတွက်လိုအပ်တယ်အဲ့ဒါခေါင်းဆောင်ကောင်းတွေရဲ့လုပ်ပေးရမယ့်အလုပ်ခေါင်းဆောင်ကောင်းတွေဆိုတာကိုယ့်ရဲ့လက်အောက်ငယ်သားတွေကိုဆွဲထုတ်ပေးရတယ်ကိုယ့်ရဲ့လက်အောက်ငယ်သားတွေရဲ့ဘဝတွေဘလို့အနေသားတွေရောက်နေတယ်လဲသူတို့ဘလို့အနစ်နာခံနေရတယ
ာလဲစကားစာကိုလမ်းကြောင်းဝိုင်းပိတ်ပြီးနေကြတာအဲ့ဒါကြောင့်ခေါင်းဆောင်တိုင်းခေါင်းဆောင်တိုင်းကကျန်တဲ့အဖွဲ့အစည်းအတီးတီးမှရှိနေတဲ့ဒေါ်လာဘတ်တော်သူဘတ်တော်သားကလေးတွေရဲ့ဘဝတွေကိုလည်းစဉ်းစားပေးရတယ်ပြီးရင်အောင်မြင်မှုရလာတိုင်းဒေါ်လာဘတ်တော်သူဘတ်တော်သားအားလုံးရဲ့ဂျေဆုတရားကြောင့်ဆိုတော့ထည့်ပြောဖို့မမေ့မနဲ့အခုကဟိုအလန်နေတင်လိုက်ပြီဆိုလို့ရှိရင်ကျန်တဲ့အဖွဲ့သူအဖွဲ့သားတွေကိုအပိစကားလေးတော့မပြောသွားအောင်အဲ့ဒါတွေမလုပ်ပါနဲ့အလန်ဘလို့ပဲမြောက်လီမျိုးနဲ့ပတ်သက်တဲ့ဘေးနေရာမှာပဲဖြစ်ဖြစ်အလန်တင်ရင်ဒီလိုအလန်တင်နိုင်ဖို့အတွက်ကော့ဂရိတ်တခွင်မှာလမ်းကြောတွေပိတ်ပြီးတဲ့တော်လိုင်းဘတ်တော်သူဘတ်တော်သားအဖွဲ့တွေကိုဂျေဆုတင်ပါတယ်ဆိုတဲ့စကားကိုပြောဖို့ပြောပေးရအောင်เนาะငါတုံးလို့ငါတက်လို့ဆိုတဲ့ပုံစံမျိုးအချိုးလို့နဲ့အလန်တော့သွားမတင်အဆင်မပြေဘူးတော်လိုင်းမှာငါတော်လို့ငါတက်လို့ဖြစ်လာတာမဟုတ်ဘတ်ပေါင်းစုံညီညွတ်လို့ဘတ်ပေါင်းစုံကတိုက်ပွဲဝင်ပြီးလို့ဒီတော်လိုင်းကြီးอ่ะဖြစ်လာတာเนาะအဲ့ဒါကြောင့်ပေါ့အဲ့ဒါလေးကိုကျွန်တော်ဂျာကျွန်တော်ဟိုသုံးသက်ပြတာเนาะသုံးပြတာသုံးသက်ပြတာအမုံတရားပွားဖို့မဟုတ်ဒီလိုတော့ရှိတယ်ဒီအနေထားတော့ရှိတယ်ဒီလိုပုံစံတော့ရှိတယ်ဆိုတဲ့အကြောင်းကျွန်တော်ကသုံးသက်ပြတာเนาะလေးလေးနက်နက်လဲကျွန်တော်တို့တတ်မှုထားတယ်အဲ့ဒါတစ်ဖက်ပြီးအကြမ်းမဲ့စစ်ကောင်စီဘက်ကလည်းစစ်ရှုံးတဲ့အခါကျတော့စိုးဝင်းနဲ့စိုးဝင်းတရင်နဲ့သူတို့တွေကဖြန့်မှုတွေကျူးစားတယ်။အဲ့ဒါမပြောနဲ့ကျွန်တော်တို့ဒီကျွန်တော်တို့တော့မှစိတ်ယိုင်သွားတယ်။စိုးဝင်းကတကယ်လားဘလို့လဲ။ကျွန်တော်တို့တော့မှနည်းနည်းယိုင်သွားတယ်။ပြန်ထင်းရတယ်။ပြန်ထင်းရတယ်။ဟိုစင်ကာပူကနေပြောမှာဒီပါလေစိုးဝင်းနဲ့ပတ်သက်တဲ့ဇာပနာအခမ်းအနားတွေပါ။အဲ့ဒါကြာပြီ။အဲ့ဒါဒီဘင်းကဒီဘင်းတုံးကတရင်ဟိုဟာထုတ်ပြန်ကြဟာတွေဖြစ်အဲ့လိုမျိုးဟာဒီအဲ့ဒါတွေကသာကျွန်တော်တို့ရအကုန်လုံးပြန်လိုက်ရတာကျွန်တော်တို့တော့မှရင်ကျင်တဲ့အနေအထားမျိုးပေါက်ပါတယ်စကားစကားလက်ကွက်ကအတူအပစင်တူရိုးမှလုပ်တဲ့နေရာမှာနှစ်ယောက်ရှိအရန်ကျွမ်းတာဘာကြောင့်ကျွန်တော်စကားစနဲ့ပတ်သက်တဲ့လူတွေရဲ့အကြောင်းတွေကိုကောင်းကောင်းသိတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့က traveler life ကိုလုပ်နေတဲ့လူတွေဖြစ်တယ်ထိုင်းနိုင်ငံမှာ traveler life ကိုလုပ်တဲ့အခါကျတော့ covid ကာလမှာတော့ကနော်မြန်မာနိုင်ငံကနေပေါ်မှာထိုင်းနိုင်ငံကိုလာတဲ့စကားစားပတ်ကလူတွေဒီအမှန်တမ်းပြောပြ COVID-19 နဲ့ပတ်သက်ပြီးတော့မှဆေးရုံနဲ့ပတ်သက်ပြီးတော့မှမှတ်တမ်းသူတို့ယူစရာမလိုဘူးသူတို့အချင်းချင်းအယောအဆလောက်ထားတဲ့အခွက်တွေအများကြီးအဲ့လိုကိုလုံပြီးလေရင်စီးကြတာတပုံးကြီးအဲ့လောက်ထိတော့မှသူတို့ကပီပီရီရီ
ကလိန်ကကြစ်ကြနိုင်တဲ့လုပ်ရကိုလုံးလုံးတဲ့အတွက်ကြောင့်ကြံတဲ့ကိစ္စဆိုပြောမနေနဲ့တိုင်းနာရေးရမှလည်းသူတို့ကလိန်ကကြစ်လုံးနိုင်တဲ့အခွက်တွေအများကြီးရှိတယ်။ပြည်သူဆက်ဆံရေးရမှလည်းကလိန်ကကြစ်လုံးနိုင်တဲ့အခွက်တွေအများကြီးရှိတယ်။နော်။ထိုင်းနဲ့မြန်မာနဲ့နှစ်နိုင်ငံလျင်စီးနေတဲ့အချိန်မှာကိုဗစ်ကိစ္စတော့မှသူတို့ကကလိန်ကကြစ်လုံးတာ။နော်။သူတို့အမိုင်းကိုဗစ်နဲ့ပတ်သက်ပြီးတော့မှဆေးရုံနဲ့ပတ်သက်ပြီးတော့မှစစ်ဆေးမှုမှတန်းအမဆေးရုံမသွားခြင်းဘူးလားရတယ်ထုတ်ပြီးလိုက်မယ်ဘလောက်ပဲကြာတယ်ရတယ်မြန်မာငွေနဲ့ဆို9000လောက်ပဲကြာတယ်ရတယ်လုတ်ပြီးလိုက်ဆေးရုံသွားကြမလို့တော့ပါပါစိုးဝင်းကိစ္စကတော့ပြောမနေနဲ့ကျွန်တော်တို့လူမူပြီးလဲထွက်သွားအောင်သူတို့လုတ်လို့ရတယ်ဒီကောင်းနေရကောင်းတဲ့အတက်ပညာမသင်ပေးဘူးဘလို့ကလိန်ကချင်းလောက်ရမလဲဆိုတော့ပညာပဲသင်ပေးတာဘလို့ပြည်သူပြည်သားကိုလှည့်စားရမလဲဆိုတော့ပညာပဲသူတို့ကသင်ပေးတာအဲ့တော့ကျွန်တော်တို့ကဗူတာဘုန်းတို့ကိုလည်းညှောက်မသွားနဲ့အောင်မြင်မှုတွေများများရလာလို့ရှိရင်တော်လိုင်းဘတ်တော်သူဘတ်တော်သားတွေကိုများများကျေးဇူးတင်စကားများများပြောပေးရတယ်ပြည်သူပြည်သားတွေကိုကျေးဇူးတင်စကားများများပြောပေးရတယ်ညှောက်မသွားနဲ့နော်ပြီးလို့ရှိရင်ပို့ပြီးအောင်မြင်လာရင်တော်လိုင်းဘတ်တော်သူဘတ်တော်သားတခြားအဖွဲ့အစည်းတွေကိုပို့ကြည့်ပေးရတယ်ပို့ပြီးတော့မှကြည့်ပေးရတယ်အဲ့ဒါမျိုးကျွန်တော်တို့ရှီတန်းလဲသွားတယ်မြောင်းကြီးလဲပြေးကြည့်တယ်မိုင်ပေါင်းတော်တော်ဝေးတယ်ကျွန်တော်တို့သွားတယ်ခရီးရတယ်ဒါပေမဲ့ကျွန်တော်တို့အပင်ပန်းခံပြီးကျွန်တော်တို့သွားတယ်ဘာဖြစ်လဲဆိုတော့မြောင်းကြီးဘက်ကလည်းကျွန်တော်ကအလွတ်မပေးဘူးရှီတန်းကလည်းအလွတ်မပေးဘူးရှည်တန်းမရဲ့အမြင်ကဘလို့လဲညောင်ကြီးရဲ့အမြင်ကဘလို့လဲနှစ်ခုလုံးကိုကျွန်တော်တို့ကတောက်တောက်ကြည့်တာပြီးရင်ချစ်ကြည်ရဲ့တရား1နဲ့ချစ်ကြည်ရဲ့တရား2ရဲ့အသွင်မျိုးလေးလာတယ်ပြီးရင်ရွှေကုတ်ကိုထက်လေးလာလူကိုယ်တိုင်းလေးလာတာနော်တခြားလူကိုမလေးလာကြဘူးလူကိုယ်တိုင်းလေးလာနော်လူကိုယ်တိုင်းလေးလာငါအပူတွေပြောလားမပြောလားငါရဲ့ page ကိုတွားကြည့်ရွှေကုတ်ကူနဲ့ပတ်သက်တဲ့မှတ်တမ်းကအကုန်ဗီဒီယိုကလစ်တွေအကုန်တင်နေကြတယ်။သွားကြည့်။သဘောပေါက်လား။သဘောပေါက်လား။ငါအပူတွေပြောလားမပြောလားငါရဲ့ page ကိုသွားကြည့်။နော်။မင်းတို့ငါ့ကိုပြည်နေတိုင်းနေတာလား။ငါ့ကိုပြည်နေတိုင်းနေတာလား။ပြည်တယ်ရန်တိုင်းညင်တာလားယော့ဒါရွှေကုတ်ကူနဲ့ပတ်သက်တဲ့ဗီဒီယိုမှတ်တမ်းနေတစ်ခုကျင်သွားကြည့်မင်းပထွေးကစစ်မတိုက်ဘူးရွှေကုတ်ကူတီဆောက်ရေးအတွက်ကိုလုံးနေတာသွားကြည့်ငါအကုန်တင်ပြီးသားတယ်ဆောက်ယူတဲ့ရင်ကိုဆောက်ယူတဲ့ဒါရွှေကုတ်ကူမဟုတ်လို့ဘာကြီးလဲဒါရွှေကုတ်ကူတော်သားတွေရဲ့မမြင်ဘူးဝင်ကြည့်သွားမောင်တန့်ဆိုရဲတော်သားလားဟဟလားဟုတ်ပါပြီဒါတို့ကဝန်ထမ်းတွေအသက်ထက်ထားကိုလည်းစောင့်နေတယ်ဒါရွှေကုတ်ကိုလို့ခေါ်တယ်ဟုတ်တယ်ဒါရွှေကုတ်ကိုအများကြီးပဲအဲ့ဒါမြောင်းလေးမှာဘုံကျဲနေတာနော်ရွှေကုတ်ကဘာမှမဖြစ်ဘူးအေးစေးပဲဆောင်မင်းတို့ဘာလိန်နေနေလဲလိန်နေတော့ဘုံမှာလာပြီအားရွှေလိန်နေမမားလာကြရွှေကုတ်လိန်နေလေလို့ရလားဘာလေအောင်လဲအခုလည်းရှိရမယ်ဒါရွှေကုတ်ကဒီမှာမင်းတို့တိဆောက်ရေးလုပ်နေတယ်လေဆောက်လို့ရေရွှေကုတ်ကိုဆောက်လို့ရေအဲဆောက်လို့ရေအလုံးမပြတ်ဘူးဘာလိန်ဦးမလားဘာလိန်ချင်းသေးလဲဘာကလိန်ကကြည့်ကြချင်းသေးလဲဟမ်ဒါပညာရေးစင်တာလည်းမဟုတ်ဘူးတပ်မူဝန်းချောင်းစင်တာလည်းမဟုတ်ဘူးလောင်းကစားတွေလုပ်တဲ့နေရာတော့ပေါ့လားငွေမဲတွေခွာချတဲ့နေရာညံမမီတဲ့သူတွေ
ông đâu mà mì ra đủ đi à tôi có tình nghề ra đủ đi tì cha sinh ra mình nói tình bí lại mẹ ế đi nì à gà mùi mẹ đi vô tì à mà mùi nè mùi mẹ đi khó hóa cha lên nì à phía này tôi bảo là tì à mà mùi nè mùi mẹ đi vô khó hóa cha lên nì à phía này ế đi nì à bố tì cha mà cha à cha mà khám ế đi nì à vô tì tàn lông dô yên phê lâu thả bí ra này mấy ông tôi lì là gì là tí tan lâu rồi tí tan lâu rồi chả ra đấy thưa bà bảo toa tai lại đi xuống đây sẽ cao một chút này mấy ông này ai đi nhà của bố cha vậy là nó mấy nô sa ba cả mấy ông này ai đi nhà của bố cha vậy là mà cha vậy bà biết rồi đấy ai đi suy cố cụ đấy mà mấy nô sa cả bắt đầu nãy giờ thì anh ấy nhảy bài, sáu bao sáu bao xe à thì nhảy bài, ai đi nhà đi sau gì cả, à bên này trong biểu nhà mình số lối xin, mình nói ưu tiên xin là thằng anh ấy sao cái đó, nó mình nói ưu tiên xin là thằng anh ấy sao cái đó, ai đi ưu tiên xin là thằng anh ấy sao biểu mà số chế độ là thằng đó là làm gì đấy. À mà nãy giờ mình nói chuyện, mình nói sao cả ta xấu khởi để bôi cái để dân lan đi, à công xin đi à, đi bôi à, nó, bên, đi nhau thì mình bắt cha lên à, đại bôi đi cả, sao cả sao này, chỉ chỉ bị đã đại bôi đi phía đấy, à lão bị lù lù mình nói nhau mà sinh ra này, bố số gì này cả, khi nhau nhận là ảo cả đó là nó. Bí ế à phô mũ tù xê phô ế nà mà lè nê gà bù lè ăn xì ế lè mẹ cú thô ra nè à phô mũ tù xê nà mà lè nê gà bù lè à cú tù á rò bù đà bù ế xê áp chật bà bí ế lè nà đi gà chân rò bè bè mè sà gà sà mà lè nà thô đè xà yông xì à cú bê lè yà nè lè nà đi chà lè yà nè lè nà đi Saka sabaga, lowa mamu. Bidu bidaria, ai lenna cha lai luci, lenna di bia lai luci. Jong lame lumino teni de la. Bidu a tiga vale. Bidu luia saigua vale. Lenna cha lai luci. Jong lama ve. Lenna cha lai luci. Bong cha diamlo. Minu saka san and patata ocho yu pua. Nhanh nghe nói tại nhà bố cụ đoàn sản xuất chỉ biểu cái bài nhà này đoàn làm sao ra ở đâu biểu ra nhưng mà cha mẹ sinh con thì nên bắt đầu hành lần này thì khu ở bên này nó biểu mà số tiền lần này trả này lần này ta mang đi từ lúc đi ông này rồi anh em biểu ra bọn nó lần này để trả ra rồi bao rồi nhà rồi ok lần này trả biểu mà ông chủ gì bài điều mà biểu gì ba má mình thu trả nào vậy mấy ông này gì mà lần này sử dụng nhà ai vậy các bà sao sử dụng nhà ai vậy đã xin xong biểu biểu này, các bác sĩ sử dụng này nhai về, rồi đưa ô chú ý nhai đi vào công chúa là, ở ra cháu bự thì nhau đi âm mặt để ra cái mà xin đi đấy, sao cả sao vậy này có lo ấy là lấy khai nhà đấy, nhau đi âm mặt này để ra cái mà xin đi đấy, sao cả sao vậy này có lo ấy là lấy khai nhà, đúng không? Sao cả sao này thì nhau đi biểu mà xin đi đấy, thì Saka sana bata de ocho y a colon pebia. Ela mandale, diomene. Mu tene suraga. Sile tayare, ocho y le tayare. Ela limianu dora. No? Sibe diploma ocho y u matemu solution. A pound a pagao. A guam yawi mua, silly tayan ide, bi du bi dao, chui wan lo yare. Vì ai nhau nào về thế bé bị đâu mà tai bị lại thì cái số ai tiếc không ngã luôn tông không ngã luôn à hiện cái này tai lùi ra này nhà này em nhai về hiện cái này à là số nhân này à tí số mà à trong số nhân này nó số chết tù rồi thế là xin em quay lại vào luôn cho nó biết nhé thì cái sao của cái nhân viên mà xin gì thế à phơi gì à tuyên mà xin gì thì chịu đau tù đi tuyên cho gia đình
ဒါပေမဲ့မပြောတာမထောက်ပြသေးတာအခုထောက်ပြမဲ့လူတွေအများကြီးပဲအချိန်တိုင်းပေါ်လာနိုင်မှာနော်တကယ်တိုက်နေတဲ့အဖွဲ့အစည်းတွေရှိတယ်ကရင်ပြည်နယ်မှာလေတကယ်ကရင်ပြည်နယ်အတွက်ကိုတရားဝင်ကရင်ကော်သူလေးအလံကိုလွှင့်ပြီးတိုက်နေတဲ့လူတွေရှိတယ်အချိန်တန်လာရင်ထွက်လာလိမ့်မယ်အခုလောလောဆယ်ဒီနေရာလေးတွေရဲ့အရှုပ်အရှင်းလေးတွေကိုရှင်းနေကြတာနော်ကရင်ပြည်နယ်မှာတကယ်အမှန်ကန်နေရှိတယ်ရှော့မတော့တဲ့တကယ်အနှစ်ကြီးတွေရှိတယ်အဲ့ဒီအနှစ်ကြီးတွေကိုပြဖို့တော့ကျွန်တော်တို့ပေးဆက်ရလိမ့်မယ်အပေါ်ရန်နဲ့တော့မရဘူးပြေးဆက်ရတယ်ရွှေကုတ်ကိုယ်ထဲမှာနေဘူးတဲ့အထဲမှာဘယ်လိုလဲသိတယ်တဲ့โอเคတိုင်းကြီးကျေးဇူးများတယ်အားကြောင့်ညာလို့မရပါဘူးဖြီးလို့မရပါဘူးเนาะဖြန်းလို့လည်းမရပါဘူးဒီကိစ္စတွေအားလုံးကတောင်းတောင်းကြည့်နေတာဖြစ်တယ်အဲ့တော့ KNU ကလည်းဒီကိစ္စကိုအခုကင်ဆယ်တဲ့ခါမှာအုံနောက်အချောက်ဆုံးသောကာလရောက်နေမယ်လို့ဒါကျွန်တော်သုံးသပ်လို့ရတယ်เนาะအုံနောက်အချောက်ဆုံးသောကာလပဲနော်အဲ့တော့တကူတော့ကောင်းအောင်မှာပါလေဆိုပြည်သူတွေရဲ့အတန်ထွက်ပြေးဖို့အရေးကြီးတယ်ပြည်သူကအတန်ထွက်ပြေးရတယ်ပြည်သူအတန်ထွက်ပြေးလို့ရှိရင်အုပ်ချုပ်ရေးပိုင်းရလူတွေကဒီကိစ္စတွေဟဲ့ငါတို့ပြောနေရမဟုတ်ပြည်သူလူထုကမြင်နေတာကွာပြည်သူလူထုကထောက်ပြနေတာကွာဆိုတော့မှနော်အဲ့အပေါ်ပိုင်းရလူကြီးတွေကအဲ့ဒီကိစ္စဒါအမှန်တိုင်းလေရွှေကုတ်ကိုကင်းရင်ပြည်သူပိုင်းတိုင်းမျိုးကိုတိုင်းပြရမွေမဲခေါ်ဝါချတဲ့နေရာပြင်ပြည်သူပိုင်းတိမ့်ကိုတိမ့်ပြရမယ့်နေရာဖြစ်တယ်။နော်လိန်လို့မရအောင်ညာလို့မရအောင်အဲ့လိုမျိုးတိမ့်ရကျွန်တော်တို့ကစောချစ်သူကိုရွှေကုတ်ကိုလိုမျိုးနေရာပညာရေး education center တမိုးဝဲချောင်း center အများပြင်ပြည်သူပြည်သားတွေအားလုံးအတွက်အကျိုးပြုတဲ့အဆောက်အအုံတွေဖြစ်တယ်ဆိုရင်ကျွန်တော်တို့ကဘာမှမပြောဘူးစောချစ်သူတောင်ကျွန်တော်တို့ကကျေးဇူးအများကြီးတင်အောင်ပါအခုကမဟုတ်ဘူးငွေမဲခဝါချတဲ့နေရာဖြစ်နေတော့ကြောင်းကျွန်တော်တို့ကအဲ့အရာတွေအားလုံးထောက်ပြတာဖြစ်ပါတယ်เนาะငွေမဲခဝါချတာเนาะအဲ့ဒါမျိုးအဲ့ကြောင့်ကျွန်တော်တို့ကဘူစောညံတိုင်းခင်ညွန့်ရဲ့လာအောက်ကနေပြီးတော့မှအလုံးလုံးဘူးရဲ့ဘူစောညံတိုင်းကေမြဲမှာလည်းသူအလုံးလုံးတဲ့အဖူမှုတူစီတို့ရဲ့ဘေးနားမှာလည်းသူလိုနေသူကျင့်လည်ခဲ့တဲ့နေရာတွေကများသွားပြီအဲ့နာမှာသူပတ်လုပ်ခဲ့တယ်အခုဘူတာဘောရဲ့ဆရာလည်းဖြစ်တယ်အဲ့တော့ဘလို့အယောစားတွေရှိတယ်လဲဘလို့အကွက်တွေရှိတယ်လဲအဲ့ဒါမျိုးဒီအရင်ကိုတရင်စာရှင်လေးပွဲလှုပ်စစ်ခြင်းနဲ့မလှုပ်ဘူးဆိုလို့ရှိရင်တကယ်ကျူးစားပန်းစားနဲ့လှုပ်နေတဲ့ဘူတာဘောရဲ့ image တွေကကြာသွားနိုင်တယ်ဘူတာဘောလို့ပုံမှာပြည်သူလူထုရဲ့ယုံကြည်ချက်တွေကကြာဆင်းသွားနိုင်တယ်အုတ်ကလေးတွေကအလံတနာတော့မှဘလို့လဲမသိဘူးเนาะပြည်သူလူထုတွေကအကောင်းအဲ့လိုသိမမြင်ချင်တော့ဘူတာဘောနဲ့ဘူစောကောလို့အလံသွားတင်တာတော့မှပုံစံတစ်မျိုးဖြစ်သွားတယ်ယုံကြည်မှုလျော့သွားတာပေါ့ဘာဖြစ်လို့လဲဆိုတော့ဘာအလုပ်ပဲလုပ်လို့ပြည်သူလူထုရဲ့ဘုံတကူနဲ့အလုပ်လုပ်တာဗျပြည်သူလူထုရဲ့ဘုံစက်တီမင်္ဂလာနဲ့အလုပ်လုပ်တာမရှင်းမရှင်းဖြစ်သွားရင်သွားပြီအဲ့ဒီအဲ့ဒီအကွက်လေးတွေရှိတယ်အဲ့ဒါမျိုးအဲ့တော့မြောက်ဒီမှာနေတဲ့လူတွေကမြောက်ကြီးအကြောင်းကောင်းကောင်းသိတယ်ဆိုတဲ့အကြောင်းအများကြီးပဲအဲ့ကျွန်တော်ကမြောက်ဒီမှာတိုက်ပွဲဖြစ်ပြီဆိုရင်ရွှေကုတ်ကပဲအရင်သွားကြည့်ရရွှေကုတ်ကဘာမှမဖြစ်သေးရင်အဲ့မြောက်ဒီမှာတိုက်နေတဲ့တိုက်ပွဲအချင်းပဲအဲ့ဒါ theory ပဲဟာထပ်တိုက်ပြန်ပြီမြောက်ဒီမှာတိုက်တယ်တိုက်ပွဲတွေထပ်တိုက်ပြန်ပြီဖောင်းနိုင်ဖောင်းနိုင်ကြွေးကြပြန်ရွှေကုတ်ကရွှေကုတ်ကိုသွားပြီးတော့လေးလာကြည့်လိုက်တယ်ရွှေကုတ်ကိုဘာမှမဖြစ်သေးဘူးဆိုအချင်းပဲဟုတ်တယ်လေရွှေကုတ်ကိုဘာမှမဖြစ်သေးရင်ချင်းပဲညောင်ဒီမျိုးကတော့လူလိမ့်နေခံလိုက်ရတာဘာဖြစ်တယ်ညာဖြစ်တယ်ဘာဖြစ်တယ်ညာဖြစ်တယ်နဲ့လှည့်စားပြီးတော့တခါကျရင်ကျွန်တော်စဉ်းစားရတယ်ဒီလားအဲ့ဒီညောင်ဒီမျိုးပက်လက်ရစီရင်နဲ့ပတ်သက်ပြီးတော့မှလုံစားဖို့တော့များတမင်တကာလှုပ်ထားတဲ့နေရာလားတော့ကြစစ်ပြီးပြီးလာပြန်ပြီတော့ကြာဟိုဟာဖြစ်ပြန်ပြီဒီဟာဖြစ်ပြန်ပြီ။ဟောတခါကြလို့ရှင်စီးရင်မှလုံစားမှုတော့များတော့เนาะလုံထားတဲ့နေရာလားတော့မှကျွန်တော်တို့ကသုံးသက်တယ်
ဒါပေမဲ့တကယ်တကယ်အမှန်တရားကိုလိုက်ကြည့်လိုက်တဲ့အခါမှာအမှန်တရားကိုလုံးကြည့်လိုက်တဲ့အခါမှာအထဲထဲမှာစကားစားနဲ့မကင်းရအကြောင်းတွေရှိနေတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲ့ဒါကိုသူသူသိသိနဲ့မဖြေရှင်းနိုင်ကြဘူးပြတ်သားလိုက်ပါကလေးတွေအသက်ပေးရတာအရန်အင်မတန်နှမျောစရာကောင်းတယ်နော်ခင်ဗျားတို့နာမည်တွေကြီးဖို့အတွက်ခင်ဗျားတို့နာမည်တစ်လုံးရဖို့အတွက်ကလေးတွေအများကြီးအသက်ပေးလိုက်ရတယ်နော်အဲ့ခင်ဗျားတို့တွေကရှိရနေပေါ့ပျက်ပျက်သားသားနဲ့လုံးပြဖို့အတွက်အရေးကြီးတယ်အဲ့တော့ဘူစောရနိုင်တရင်သာရှင်လင်းပွဲလုပ်ပါအကြံပြုပါတယ်ဘူစောချစ်သူတရင်သာရှင်လင်းပွဲလုပ်ပါအကြံပြုပါတယ် KNU ကလည်း KNU မှာရှိနေတဲ့အပွဲစီကလည်းအဲ့ဒီအပေါ်မှာကင်တွေ့ရတာစကောစကအုံနောက်ကြီးတော့၆နေမယ်ထင်တယ်အဲ့တော့သက်ဆိုင်ရာတာဝန်ရှိတဲ့လူတွေကပဲတရင်သာရှင်လင်းပွဲလုပ်ပါလက်နက်ရေးရာကိစ္စတွေကိုဘယ်လိုလုပ်သလဲသုံးပံကိစ္စတွေကိုဘယ်လိုကင်တွေ့တာလဲလဲပထမဦးဆုံးစီရမ်ဘူတယောက်ကိုဘယ်လိုကင်တွေ့လိုက်တာလဲအဲ့ဒါတွေကိုသတင်းစာရှင်းလင်းပွဲလုပ်ဖို့အတွက်လိုအပ်ပါတယ်ပထမဆုံးသတင်းစာပထမဆုံးစီရမ်တမအလဲနဲ့အလဲထပ်ဘယ်လိုလုပ်လိုက်တာလဲအဲ့ဒါတွေကစာတိုင်းပြည်ပြည်ဒီကဘာတိပြန်ရှင်းပြပါဘူစောရနိုင်လို့เนาะပထမဦးဆုံးຫນွေອູ້ຕໍ່ລັນຢີມາປະຖະມາສົງຊົງຊີຍານວິນແດ່ມະລາຊີຍານວິນແດ່ດຽວລະໝັດມີດະລາເອຕູ້ກໍບໍ່ລູອເລແທ້ຫຼົ້ນໄລດາລະອັນນີ້ກິສາດີກະສາອະກໍລົງດຽວວິນຕະລິນສາຊິນແລ້ວມ່ວນລົ້ນຊິຊິນແດ່ພີ້ລະດີອະຄຸດົາຊောက်ນາວປາຍກິສາດີກະສາຕະລິນສາຊິນແລ້ວມ່ວນລົ້ນຊິຊິນແດ່ອະກໍລົງເນາະດາອະມັນດຽວກໍປ່ຽນປຽດດາວ່າအဲ့ဒါတွေကိုကျွန်တော်တို့တွေကသတင်းစာရှင်းလင်းပွဲမလုပ်ဘူးလက်နက်ရေးရာကိစ္စတွေကိုသတင်းစာရှင်းလင်းပွဲမလုပ်ဘူးဆိုလို့ရှိရင်ဘူတာဘောကဘူစောရန်နိုင်ရဲ့လက်အောက်ကနေနှုတ်ထွက်လိုက်ပါလို့ပဲဒါကျွန်တော်တို့အကြံပြုချင်တယ်။ဘာလို့ဆိုမယိုးသားတဲ့ခေါင်းဆောင်အောင်မှာမနေနဲ့ဘူတာဘောကိုကျွန်တော်တို့ကအကြံပြုချင်တယ်။ဒါသူခွဲတာပေါ့။ဒီလိုတရားဝင်သတင်းစာရှင်းပြမှုတွေမလုပ်နိုင်နဲ့ဘူစောရန်နိုင်တို့ရဲ့အောက်မှာဘူတာဘောကမနေတာအကောင်းဆုံးပဲ။တော်လိုင်းကြီးဆိုတာလုံစားဖို့မဟုတ်တော်လိုင်းကြီးဆိုတာပြီးဆက်ရမယ်ပြည်သူပြည်သားတွေနဲ့အတူတူဖြတ်တန်းရမယ်တိတ်ပျော်စရာကောင်းတယ်နောက်ဆုံးတိတ်အောင်မှပြုံးပြုံးကြီးတည်သွားတဲ့ဘဝမျိုးဖြစ်တယ်မယိုးမရှင်းမလို့ရအောင်နောက်အခုအကြိုက်တာလို့အခုပြည်သူတွေကအကုန်လုံးထောက်လာကြပြီနောက်ကျွန်တော်တို့လည်းတေချာအောင်လို့ကိုယ်တိုင်စောင့်ကြည့်တယ်စဉ်းစားကြည့်တယ်မြောက်ပြည်မျိုးတွေကိုဝင်ကြည့်ကောင်းမလားဆိုတော့ဝင်လို့ရတဲ့အပေါက်တွေရှိတယ်မြောက်ပြည်ကပတ်စံပေးရင်ဝင်လို့ရတယ်အမှန်တိုင်းပြောရမယ်ဆိုလို့ရှိရင်ကြိုက်တဲ့အပေါက်ကဝင်ပတ်စံပေးလိုက်တာကဝင်လို့ရတယ်မြောက်ပြည်မျိုးတွေကနော်ဒါပေမဲ့ကျွန်တော်တို့ခိုးကြောက်ခိုးဝဲဝင်ရမယ်အတန်းသားတွေမှာမပါဘူးမြောက်ပြည်မျိုးမှာတိုင်းပြည်ဆိုလို့ရှိရင်တေချာတယ်ရာတက်ကနေကျွန်တော်တို့ရင်ကော့ကောင်းပေါ့ပြီးဝင်လာလို့ရဖို့ရရမယ်အခုအမြောက်တွေအမတ်တက်တားမှာခွေးတွေကအလုလုတော့စကားစားလူတွေကအလုလုတော့အဆင်မပြေဘူးကျွန်တော်တို့ကဒီစစ်ခွေးတွေရဲ့မျက်နှာကိုမကြည့်ချင်လို့ဒီစစ်ခွေးတွေအာဏာရှင်တွေကိုတော်လှန်ပြီးတော့မှကျွန်တော်တို့တွေကတော်လှန်ရင်လောက်ကြတာလေပါဝင်ကြတာလေအခုဒီစစ်ခွေးတွေကိုကျွန်တော်တို့ကမကြည့်ချင်ဘူးအဲ့တော့မြောက်လေအမှတ်တက်မှာရှိနေတဲ့ဒီအခေါ်အခါတွေအားလုံးကပေါင်းစားပေါင်းချံပေါင်းလုံးနေကြသလားတိကျတာတော့ပေါင်းစားနေကြပြီလို့ဒါကျွန်တော်တို့ကသိကြတယ်အဲ့ဒါကြောင့်လို့လည်းမဖြစ်မသားဖြစ်ကြတာပေါ့တော့တိုက်စရာမလိုဘူးလှမ်းမြင်နေရတာသဘောပေါက်လားမြောက်လေနဲ့ဒီလိုလှမ်းမြင်နေရနော်အခုထိုင်းနိုင်ငံမှာရှိနေတဲ့မြန်မာပြည်သူပြည်သားတွေတကြံကာလမှာမြောက်ပြည်မှာအလှအကြီးကျယ်လာလုပ်ချင်ကြတာအများကြီးပဲအောင်ဘွဲအကြီးကျယ်လာခံချင်ကြတာအများကြီးပဲအခုတော့မြောက်ပြည်ဘက်ကသူတို့မလုပ်တော့ခြေတန်းနေရာတွေမှာသူတို့သွားလုပ်ကြတယ်
မြောက်နေမှာရှိနေတဲ့မဲအ sorry မဲဆောက်မှာရှိနေတဲ့နေရာဒီမှာပဲလုံတော့တယ်။ဘာဖြစ်လို့လဲ။မြောက်နေမှာမရှုပ်မရှင်းနေဖြစ်နေတော့အဆင်မပြေရအောင်။အကောလုံးအဲ့တော့အောက်ဘွဲကိုမဲဆောက်မှာရှိနေတဲ့အတိုင်းဝိုင်းလောက်နဲ့ပဲလောက်ကြတဲ့လူတွေအများကြီးပဲ။နော်။မြောက်နေမျိုးကမရှင်းမလင်းဖြစ်နေတာ။အဲ့လိုမျိုးတရင်တွေကိုအာယုံမရောက်အောင်စိုးဝင်တဲ့တင်းနဲ့ခမားတို့တွေဒီဖုံးတယ်စိုးဝင်ရဲ့ကောလာဟာလာတင်းတွေကိုခမားတွေကိုဖုံးတယ်မချင်းချောင်းတယ်ကျွန်တော်တို့ကအင်တာနက်ရှင်နယ်ဥရီလောအောင်မှာသွားနေတာခမားတို့လာချင်းချောင်းတဲ့လူတွေကခမားတို့ရဲ့အစင်တောင်ပေါ်ပြတာဖြစ်တယ်မချင်းချောင်းတဲ့ကျွန်တော်တို့ကအပြီးပြီးဆိုင်ရာဥရီနဲ့သွားနေတာနော်အပြီးပြီးဆိုင်ရာဥရီနဲ့သွားနေတာဖြစ်တဲ့အတွက်ကြောင့်ခင်ဗျားတို့ကျွန်တော်တို့လာမချင်းကြောင်းနဲ့သဘောပေါက်လားလာမချင်းကြောင်းနဲ့ကျွန်တော်တို့က2008အောက်မှာရှိတဲ့လူတွေလည်းမဟုတ်ဘူးเนาะမြန်မာပြည်ပြန်လာရဲလာဆိုတဲ့စကလုံးနဲ့မန်းရှင်းလာမခေါ်နဲ့မဲအောင်လိုက်တိုင်းနဲ့ပြည်နဲ့14ခုကိုခီးသွားရဲလာဆိုတော့ပဲပြန်ဖြစ်မင်းအွန်လိုင်းမြန်မာနိုင်ငံအတွင်းထဲမှာခီးသွားရင်လားအဲ့ဒီစကားကိုပဲဖြေရအောင်ကြိုးစားငါတို့မမေးနဲ့မင်းအွန်လိုင်းကိုပြန်မေးမြန်မာပြည်ထဲမှာခီးသွားရင်လားခွေးပြီးဝေါ်ပြီးပြေးလိုက်ရတာမင်းတို့အပါတော့တည်တည်ကြကြပြန်စုံစမ်းမနေ့တနေ့ကခွေးပြီးဝေါ်ပြီးပြေးရတာဘာတူလဲမင်းအွန်လိုင်းမဟုတ်လားမြန်မာပြည်ထဲမှာမြန်မာပြည်ထဲမှာနေပြီးခွေးပြီးဝေါ်ပြီးပြေးရတဲ့ဘဝကိုရောက်သွားတာဘာတူလဲမင်းအွန်လိုင်းမဟုတ်လားမင်းတို့ဘာမှကြီးမရောက်နိုင်ပါဘူးလားအဲ့တော့ငါတို့စော်ကားမယ်ဆိုလို့ရှိရင်ကိုအဆင့်ကိုအရင်ဆုံးစဉ်းစားတော့မရောက်နိုင်ကိုယ်တိုင်ကမနစ်တနေ့ကခွေးပြေးဝက်ပြေးပြေးလိုက်ရတယ်ဘဝမင်းတို့ဘာမှကြီးမရောက်နိုင်ကိုယ်တိုင်စောက်ရက်ကိုရတယ်ဘဝကိုအဆင့်ကိုဒီကိုအရှက်ကိုလာမခွဲနဲ့သူအေးအေးနဲ့ပြောပြတာဘာမှမိုင်းရိုင်းတဲ့စကားတလုံးမှမပါဘူးเนาะအဲ့ဒါကြောင့်ပြောပြရအောင်အဲ့တော့လက်ရှိအခြေအနေရမင်းတို့အာနာရှင်เนี่ยပေါင်းပြီးတော့မှအလုံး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 ဝမရတော့လူငယ်တွေကအကုန်ဒေါင်းဆုံးဘတ်ဆုံးကျွန်တော်တို့မပြေးပါဘူးကျွန်တော်ပြေးနေလို့ရှင်ဒီလိုမီးလာတဲ့အောက်မှာကျွန်တော်ခင်ဗျားတို့လိုင်းလွင်းလို့ပြောလို့ရမှာမဟုတ်ခင်ဗျားတို့အုံတော့မရှိမှရန်တိတာကျွန်တော်ပြင်းနေလို့ရှင်ဒီလိုမိလာတဲ့အောက်ကနေခင်ဗျားတို့စကားပြောလို့ရမှာဒီမှာရေးတောက်ပြီးပြောနေတယ်နော်အခုမိရလေမိအားပြင်းဆက်သုံးစရာမလိုဘူးနော်မြန်မာနိုင်ငံကမိပဲနော်အဲ့တော့ခင်ဗျားတို့စကားစပတ်ကလူတွေအုံအောင်လေးနည်းနည်းလေးတွေးလိုက်အောင်เนาะ level တိုင်းကျွန်တော်တို့ဝေဖန်ခြင်းနဲ့ဆိုလို့ရှိရင်အဲ့ဒီထက်မြင့်တဲ့အတွေးခေါ်လေးတွေတော့ရှိဖို့အတွက်တော့လိုအပ်တယ်လို့ဒါကျွန်တော်တို့ပြောပြခြင်းပါတယ်ထိုင်တဲ့နိုင်ငံမှာနေပြီးလေးချင်နေပါနဲ့တဲ့ထိုင်ရခင်ဗျားတို့ရဲ့ယေရှုရှင်ပါထိုင်နိုင်ငံတခွင်မြန်မာမိသားစုအများကြီးပဲသဘောပေါက်လားမြန်မာနိုင်ငံမှာအာဏာသိမ်းတဲ့အာဏာသိမ်းတဲ့ထိုင်းနိုင်ငံကြီးကြီးပွားတိုးတက်သွားတယ်။ထိုင်းနိုင်ငံကြီးပွားတိုးတက်တာဒီတတိတွေကိုခေါ်လို့မဟုတ်ဘူး။မြန်မာနိုင်ငံမှာခင်ဗျားတို့အကြမ်းမဲ့စစ်ကောင်စီမလိုအပ်လို့ပတ်ထုတ်လိုက်တဲ့မြန်မာပြည်သူပြည်သားတွေသူတို့နေရာပေးနေထိုင်းနိုင်ငံကြောဝါချမ်းသာသွားတာ။အဲ့ဒီလူစွမ်းအားအရင်မြစ်ကိုခင်ဗျားတို့နားလည်ပါသလား။နားလည်ပါသလား။နားမလည်ဘူးလား။ထိုင်းနိုင်ငံမှာအခုအပေါ်လန်းနေအောက်လန်းနေဖြစ်သွားတယ်ဒိတ်ဒိတ်ကျန်မျိုးပဲလန်းနေဖြစ်သွားတယ်ပညာတက်တီကြောင်ဖြစ်သွားတာမဟုတ်ဘူးမြန်မာနိုင်ငံမှာတကယ့်ကို9တန်း6တန်းလောက်နဲ့အာဏာသိမ်းမှုဒဏ်တွေကိုမခံလောက်တဲ့ပြီးတော့မှထိုင်းနိုင်ငံကိုပြောင်းလာတဲ့လူတွေနဲ့ပဲဒီလန်းတွေကိုတည်ဆောက်သွားတာထိုင်းနိုင်ငံချမ်းသာသွားတာအဲ့ဒါ၄အများကြီးပါတယ်ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီကအဲ့ဒါ၄တည့်ရက်နဲ့
မျက်ပွက်ပြူထားတာဖြစ်ပါလေခင်ဗျာဒါဆိုသဘောပေါက်နော်အာနာသိမ့်တိုင်းအာနာသိမ့်တိုင်းနေဝင်းအာနာသိမ့်တယ်ထိုင်းနိုင်ငံကောင်းစားသွားတယ်တန်းရွှေအာနာသိမ့်တယ်ထိုင်းနိုင်ငံကောင်းစားသွားတယ်မဲရောက်လိုက်အာနာသိမ့်တယ်ထိုင်းနိုင်ငံပုံပြီးအဆင်ပြေဒါပဲမင်းတို့အကြမ်းမဲ့စစ်ကောင်စီဘက်ကအာဏာသိမ်းတိုင်းသိမ်းတိုင်းသိမ်းတိုင်းထိုင်းနိုင်ငံကပုံပြီးဖွံ့ဖြိုးတိုးတက်သွားတယ်။တဘောပေါက်လေ။အဲ့ဒီသဘောတဘာဝအခြေခံအကြမ်းပြင်းလေးကိုတော့မှမသိဘဲနဲ့မင်းတို့တွေဒီပြည်သူပတ်တော်သားတွေကိုတိုက်ခိုက်ဖို့အတွက်ကွန်မန့်မရေးသင့်ပါဘူး။မင်းတို့ရေးလိုက်တဲ့ကွန်မန့်ကမင်းတို့တွေဒီဗဟုသုတမရှိဘူးအတွေးခေါ်မရှိဘူးဉာဏ်ပညာမရှိတဲ့အတိုင်းဝိုင်းကနေလာတယ်ဆိုတော့မင်းတို့ရဲ့ comment ကမင်းတို့ကိုပြန်ပြီးတော့မှတသက်ပြန်ပြီးတော့မှပေးတာဖြစ်ပါတယ်သဘောပေါက်လားနော်အဲ့တော့ပြန်တင်ပါမင်းတို့စကားဆိုင်ကိုထောက်ခံနေကြတဲ့လူတွေအားလုံးပြည်သူပြည်သားပေါ်မှာပြန်တင်ပါအဲ့တော့ပြည်သူပြည်သားတွေပေါ်မှာမင်းတို့ပညာပြန်သင်ပြည်သူပြည်သားတွေရဲ့အတွေးခေါ်တွေစီမှာမင်းတို့တွေဒီပြန်သင်အဲ့ဒါကြောင့်မင်းအောင်လိုင်းကိုယ်တိုင်ဝန်ခံမှုရတော့မင်းတို့အောက်ခြေစစ်သားတွေဒီအာသုံးလုံးပြန်သင်ရမယ်တဲ့မင်းအောင်လိုင်းကိုယ်တိုင်ပြောတာနော်မင်းတို့အောက်ခြေစစ်သားတွေဒီစာမတက်ဘူးတဲ့မင်းအောင်လိုင်းကိုယ်တိုင်ပြောတာငါတို့ပြောတာပေါ့မင်းအောင်လိုင်းကိုယ်တိုင်ပြောတာမင်းအောင်လိုင်းရဲ့ပါဇက်ကနေပြောတာမင်းတို့အောက်ခြေရစစ်သားတွေဒီစာမတက်ဘူးလေအာသုံးလုံးပြန်တင်ခိုင်းရမယ်အဲ့ဒါမင်းတို့မင်းအောင်လိုင်းကိုယ်တိုင်ပြောတာမင်းတို့ရဲ့အစင်အတန်းကိုမင်းအောင်လိုင်းအတီးဆုံးကြားလားငါဆောက်ဘက်ကိုမင်းယူထားတာနောက်တော့ကြာနေတယ်ကြားလားငါအမြဲတမ်းပေါ်တယ်လိုက်လွဲ့တာမင်းတို့ငါရဲ့ဆောက်ဘက်ကိုယူထားတာနောက်ကြာတယ်အခုမှယူတာဒီနောက်ကြတယ်မိအုံးမှကွာလုံနေနဲ့မင်းတို့ထိုင်းခြံစည်းကိုပြီးနာမှာမင်းတို့စစ်ခိုးတွေဒီဘလို့ဘဝမျိုးရောက်နေလဲဆိုတာငါနဲ့နီနီလေးနော်တတိလာငါနဲ့နီနီလေးကိုအဆင့်ကိုတိတဘောပေါက်ငါ့ကိုပြောချင်းရင်မင်းတို့ထိုင်းခြံစည်းကိုပြီးနာမှာခွေးထက်နေကြနေတဲ့ဘဝမှာရောက်နေတဲ့လူတွေကိုအရင်ကယ်တင်လိုက်အောင်မင်းတို့လူတွေကိုမင်းတို့အရင်ကယ်တင်လိုက်အောင်သဘောပေါက်လားမင်းတို့လူကိုတော့မှမင်းတို့ကအရင်မကယ်တင်နိုင်မဲနဲ့ငါ့ကိုလာပြီးတော့မှရံမရှာဘူးမင်းတို့လူပေါ်မှာမင်းတို့တောင်းမကြည့်သေးဘူးအခုမင်းတို့ထိုင်းချန်စီကိုဘေးနားမှာရှိနေတဲ့မင်းတို့အောက်ခြေဆက်သားတွေမင်းတို့ကိုယ်တိုင်ထမင်းထုတ်လာပြီလားဟမ်လာပေးရလားညနေစာဘယ်သူလာပေးမလဲထိုင်းချန်စီကိုဘေးနားမှာခွေးထက်နေကြတဲ့အဆင့်အတောင်ကိုရောက်နေတဲ့ကောင်းနေကိုမင်းတို့ကောင်းနေခမင်းတို့လာပေးရလားစောချစ်သူကအဲ့တကွက်တော့မစိုးဘူးနော်သူခမင်းတို့လာပေးတယ်သဘောပေါက်လားမင်းတို့လာပေးလေလားမင်းတို့အောက်ခြေရမင်းတို့အောက်ခြေရမင်းတို့စစ်သားတွေလေမင်းတို့အရန်တံမိုးထားပါတယ်ဆိုရယ်စစ်သားကြီးတွေလေမင်းတို့ကိုယ်တိုင်ခမင်းတို့လာပေးရလားရည်ဘူးလာပေးလားဟိုကောင်းနေဘဝပြတ်နေပြီညီကရုတ်ချင်းလေးတူပြီးတော့နေရတာနော်ဟုတ်တယ်မင်းတို့မပေးရဘူးလေအဲ့တော့ငါ့ကိုမပူနဲ့မင်းတို့အောက်ခြေမှာရှိနေတဲ့မင်းတို့အောက်ခြေမှာရှိနေတဲ့မင်းတို့စစ်သားပေါ်မှာမင်းတို့တောင်းဝင်တော့မကြည့်တာငါတို့လာပြီးမပြောနဲ့အရင်ဆုံးမင်းတို့အောက်ခြေကစစ်သားတွေပေါ်မှာမင်းတို့တောင်းဝင်ကြည့်ပြီလားဆိုတော့မင်းတို့ပြန်ပြီးကုကုကုပြန်ပြီး
เนาะงารู้มาเชิงชาวเนี่ยตุ้มย้ายนายแกมางารู้อ่ะอะคนสาวนี่เนี่ยตัวเปล่าล่ะเมนูสิคุยดิเมนูอาณาชินีอะเจ้าทรงโนสกาตะคงอะคนดีล่ะงารู้ตุ้มย้ายนายแกมาลากันนี่อ่ะบ่ฮู้อะคนสาวเนี่ยท้ายสุดยอดกว่าอะคนสาวนี่จ้าล่ะเมนูอะหลุမျိုးอะคนสาวนายပြီးတော့มาနေနိုင်ล่ะฮะနေနိုင်ล่ะမင်းတို့စစ်ခွေးတွေအဲ့လိုဘဝမျိုးနောက်ဘဝတော့မရဘူးသိလားမင်းတို့အချို့အချောင်းရလို့မအားလားလက်အောက်မှာကြုံခံကြတာသဘောပေါက်လားမင်းတို့အချို့အချောင်းလေးရလို့လာကုန်ရင်ရေကမပေးရဘူးလာကုန်ရင်အခန်းကမပေးရဘူးအဲ့လိုအချို့အချောင်းရလို့မင်းတို့စကားစားရဲ့လက်အောက်ထဲမှာကြုံနေကြတာကြုံသွားခံကြတာငါတို့ကကြုံမဟုတ်ဘူးငါတို့ကိုယ့်ဘဝကိုယ်ပိုင်နေကိုယ့်ဘဝကိုဆုံးဖြတ်ပိုင်ခွင့်ရှိတယ်။ဒါဒီကောင်းဒီဆိုးဒီကိုယ်ပိုင်ဆုံးဖြတ်ပိုင်ခွင့်ရှိတယ်။လာကုန်ရင်ရေကအခွန်ဆောင်ရမယ်။လာကုန်ရင်မီးကအခွန်ဆောင်ရမယ်။လာကုန်ရင်တက်ဆိုင်ရအစိုးရကိုအခွန်ပေးသွင်းရမယ်။ဒါတွေအကုန်နားလဲတယ်သဘောပေါက်တယ်။လူတံမှုလည်းနားလဲတယ်။မြို့ပြရဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုလည်းနားလဲတယ်။တိုင်းသားတွေရဲ့ယဉ်ကျေးမှုအမွေအနှစ်တွေကိုလည်းနားလဲ။မင်းတို့ကအများကြီးတားမင်းတို့ရဲ့စကားစားရဲ့လက်အောက်မှာရှိနေတယ်မင်းတို့ရဲ့အဆင့်တွေကတက်ထဲကထွက်ရင်လက်မှတ်ထိုးရတယ်တက်ထဲကိုပြန်ဝင်လက်မှတ်ထိုးရတဲ့အဆင့်အဲ့လိုမျိုးမင်းတို့ရဲ့ဘဝနဲ့ငါတို့ပြည်သူလူထုကိုပေးတယ်လားမတိုင်းနဲ့နော်မင်းတို့ခွဲခြားသလိုပဲငါတို့လည်းပြန်ခွဲခြားလိုက်တာပေါ့အဆင့်အတိုင်းမတူမင်းတို့ပေးတဲ့အတိုင်းငါတို့ပြန်တိုင်းပါနော်မင်းတို့စကားစားဘက်ကလူတွေပေးတဲ့အတိုင်းငါတို့ပြန်တိုင်းပါငါတို့ပြည်သူလူထုမင်းတို့ပေးတယ်လားတိုင်းမင်းတို့ကတော့တစားစီပြန်တိုင်းပါတစ်ချက်ချင်းပြန်တိုင်းပါအဲ့ဒီချိန်ကျမှမင်းတို့မနာနဲ့သဘောပေါက်လားမင်းတို့ငါတို့ပေးတယ်လားတိုင်းမင်းတို့ပြန်တိုင်းပါနော်ပြည်သူသည်နေရာတကာမှာရှိတယ်နေရာတကာမှာရှိတယ်နေရာတိုင်းမှာရှိတယ်ပြည်သူမျက်လုံးကနေရာတိုင်းမှာရှိတယ်ပြည်သူသွားရှော့တွက်လို့မရအဲကြောင့်ပြည်သူသားအဓိကဖြစ်တယ်ဆိုတော့နော်အဲ့ဒါမင်းတို့တွေဒီရှော့မတွက်နဲ့အဲကြောင့်ပြည်သူဒီအရင်အဓိကကြပါတယ်ဆိုတော့ကြောင့်ဒါကျွန်တော်တို့တွေဒီပြောပြခြင်းပါတယ်လို့နော်အဲ့တော့ဗီဒီယိုမင်းတို့ရှော့မတွက်နဲ့။နော်အဲ့တော့ကျွန်တော်တို့အခုပြောပြမယ်။မိဘညီကိုမောင်မားတွေအကြမ်းဖက်စစ်ကောင်စီမင်းအောင်လှိုင်ကနိုင်ငံကြီးလမ်းစာပေါက်ပိတ်သွားတဲ့အတွက်ကြောင့်နိုင်ငံတော်တိုင်းပြည်ကပုဂ္ဂိုလ်တော်ဆန်းစုကြည်ရဲ့နာမည်တွေထုတ်သုံးနေပြီ။နောက်သမရာကြီးဦးမြင့်ရဲ့နာမည်တွေထုတ်သုံးနေပြီ။နော်အဲ့ဒီတရင်နာမည်တွေလည်းအခုထွက်လာပြီ။ဒါပေမဲ့နိုင်ငံတော်တာမန်ကပုဂ္ဂိုလ်တော်ဆွမ်းစစ်ကြီးပြောထားပြီးသားပါ။ပြည်သူသားအဓိကပါ။ပြည်သူသားအဓိကဖြစ်တဲ့အတွက်ကြောင့်ပြည်သူလူထုကလှုပ်တဲ့လှုပ်လိုက်တာတွေကရဲရဲရင်ဆက်ပြောမှလှုပ်ဆောင်သွားရမှာဖြစ်ပါတယ်။ဖြတ်တန်းတဲ့ဖြတ်တန်းထိုက်တဲ့အရာတွေကိုရဲရဲရင်နဲ့ဖြတ်တန်းသွားရမှာဖြစ်ပါတယ်။အဲ့တော့အကြမ်းဖက်စစ်ကောင်စီတွေရဲ့ဒီတရင်တွေမှာမျောပါမသွားအောင်ကျွန်တော်တို့တွေဒီဝိုင်းဝန်းပြီးတော့มาထိမ့်သိမ့်ပြရမှာဖြစ်ပါတယ်လို့ဒါကျွန်တော်တို့ပြောပြခြင်းပါနေခင်ဗျာအခုလက်ရှိမြန်မာနိုင်ငံရဲ့အနေနဲ့အာဏာရှိစစ်ခွေတွေကရှုံးနေများလာပါတယ်နောက်ဆုံးတော့နိုင်ငံတော်တမန်ကပုဂ္ဂိုလ်ဒေါက်ဆာစုကြည်ရဲ့ဖိတ်ချက်ကိုထုတ်သုံးလာတဲ့အနေအထားကိုသူတို့ရောက်လာပါတယ်အဲ့တော့ငါတို့အမိကတော့မင်းတို့လွတ်တည်ဖြစ်စီမလွတ်တည်ဖြစ်စီပြည်သူသားအဓိကဆိုတဲ့ခေါင်းဆောင်မျိုးဆိုတာငါတို့ယုံကြည်ပြီးသားပါတဲ့နော်အဲ့တိုင်းနဲ့အကုန်လုံးသတင်းတွေထွက်လာပါပြီ။အဲ့တော့အခုဒီနေ့ညမှာသတင်းကဟောနေတာကတော့နိုင်ငံတော်ဤအတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့သမရဦးမြင့်တို့အားထောင်မှနေအခြေချုပ်ပြောင်းရွှေ့တယ်ဆိုတဲ့သတင်းတွေထွက်နေပါပြီ။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်နဲ့သမရဦးမြင့်တို့အားထောင်မှနေအခြေချုပ်ပြောင်းရွှေ့လိုက်တယ်ဆိုပြီးတော့မှအီဘီလာ16ရက်နေ့ညနေပိုင်းမှာဇော်မဲလုံးကနေပြီးတော့မှအတီးပြူပြောကြားလာတာတွေကိုတွေ့ရပါတယ်။
ยาดีกูรู้เช่นเนี่ยเจ้าหน้ามาปูเจนพี่นั่นเนี่ยตัวเจ้าเนี่ยเจ้ามาเยียดูเอเดเจ้าหน้ามีอัตจีนี่เดเจ้าหน้ามีกูเชื่อใจพี่เดสูรมาหรอเปล่าหรอวะเว้ยไหนเงี้ยน้อยแต่เมื่อไงพวกกูต้องสั่งสุจิโก้หนีพี่รอเจ้าหน้ามาพันธุ์ที่ชงเอาท้าพี่รอไหนเงี้ยน้อยตำราอู้เงี้ยกูต้องกูเจ้าหน้ามาพันธุ์ที่ชงเอาท้าพี่รอมาหนีเจ้าจูดูพี่เอาชีวิตเดสูรเจ้าหน้าดีกูสมัยนู้นเป็นการนี่เปล่าหรอเปล่าเนี่ยบริเ
ဖြစ်ပါတယ်။ဘာကြောင့်လဲ?ပြည်သူသားအတီးကဖြစ်ပါတယ်ခင်ဗျာ။အမေစုကိုတရုတ်တံမတ်နဲ့တွေးဆောင်ခွင့်ပြုမယ်ဆိုတာဒီနော်။သမရာကြီးဦးမြင့်နဲ့အမေစုကိုထောင်မပြန်လုပ်ပြီးတော့မှနေရင်ကျေကျုပ်ပြောင်းမယ်ဆိုတဲ့ကိစ္စတွေအမေစုကိုချမ်းမဲ54မှာပြန်ထားဝယ်ရှိမယ်ဆိုတဲ့ကိစ္စတွေသတင်းတွေကတော့ဒါဟော့နေတာပါပဲ။ဒါပေမဲ့ပြည်သူပြည်သားတွေကတော့အဲ့ဒီနောက်ကိုလိုက်မှာမဟုတ်ပါဘူး။လုံတဲ့လုံထိုက်တဲ့ Federal ပြည်ထောင်စုအသွင်ပြင်ကိုပဲအပြီးပြင်အကောင့်တွေပေါ်တော့မှဖြစ်ပါတယ်လို့ပဲပြောချင်ပါတယ်။မြန်မာနိုင်ငံမှာတဲ့အပြစ်ရက်ပြီးတော့မှငြိမ်းချမ်းစွာဖြေရှင်းမှုအတွက်တရုတ်တိုက်တွန်းတာတွေရှိပါတယ်။ထိုင်းမြန်မာနယ်စပ်မှာဂျမန်စစ်ကောင်စီစစ်တပ်နဲ့တော်လိုင်းပူးပေါင်းတပ်ဖွဲ့တွေကြားစီမြင့်တက်နေတဲ့အချိန်မှာအပြစ်အခက်တွေရစဲပြီးတော့မှငင်းငင်းချချမ်းဖြည့်ရှင်းဖို့တရုတ်နိုင်ငံကဒီကနေ့တိုက်တွန်းလိုက်ပါတယ်တဲ့။နော်။တရုတ်ကမတိုက်တွန်းလို့တော့မရဘူးလေ။ကျွန်တော်တို့ပြောပြပြီးပြီ။နော်။အခုရွှေကုန်းကမှလာပြီးတော့မှရင်းနှီးမြှုပ်နှံထားတဲ့လူတွေကတရုတ်နိုင်ငံသားတွေပဲလေ။ဟုတ်လားမဟုတ်လား။ရွှေကုန်းကမှလာပြီးရင်းနှီးမြှုပ်နှံထားတဲ့လူတွေတရုတ်နိုင်ငံကပဲမဟုတ်လား။ပြည်သူပြည်သားတွေကဒီအချက်လက်တွေကိုလှန်ထုတ်လိုက်တဲ့အခါကျတော့တရုတ်ကအတန်ထွက်လာတယ်တွေ့လားမြန်မာနိုင်ငံမှာအပြည့်ရပြီးငြိမ်းချမ်းစွာဖြည့်ရှင်းမှုတရုတ်တိုက်တော့ပြန်ပြည်သူပြည်သားတွေကအတန်မြန်မာပြည်သူပြည်သားတွေကအတန်ထွက်ပြေးလိုက်တယ်မြောက်ပြည်မျိုးနဲ့ပတ်သက်ပြီးတော့မှရွှေကိုကိုကြတော့ဘာဖြစ်လို့အပြည့်အခက်တွေမရှိတာလဲလို့เนาะဘာဖြစ်လို့လို့ VOA တဲ့ VOA ကတည်င်းယူတဲ့တမားနဲ့ကျွန်တော်တွေ့ပါတယ်သူ့เนาะ VOA ကတည်င်းယူတဲ့တမားအပြည့်မှာသူအစွန်းအဖျားလေးတွေပဲယူတာပါသူရဲ့အတတ်အညီအကြောင်းလဲပါမာလိမ့်မယ်နော်သူဒီအစုံအဖျားလေးတွေမှာသူတို့တရင်ယူတာတွေသူတို့ပြောဆိုတာတွေရှိပါတယ်ဒါသူရဲ့လုံလီးလုံစင်အတိုင်းသူတို့လုံသွားတာပါကိစ္စတော့မရှိပါဘူးဒါပေမဲ့အတွင်းကြကြအကြောင်းအရာတွေကြတော့သူတို့မပြောတော့ဘူးလေနော်ဒါအပွင့်နေဆုံးပြောပြရတာအတွင်းကြကြရင်ကြတော့သူတို့ပြောမှာမဟုတ်သူတို့အနေနဲ့မှတ်တမ်းနေတရင်အဖြစ်ပဲသူတို့ကဟိုကလုံမယ်ကျွန်တော်တွေ့ပါတယ် VOE ရတယောက်ကိုတွေ့တယ်ရှိတယ်သူတို့ရောင်းနေတယ်เนาะသူကမြောက်ကြီးအမှတ်တက်မှာတရင်ယူနေတဲ့အချိန်ကျွန်တော်တို့ကမြောက်ကြီးအမှတ်နှစ်ကိုရောက်ပြီးသွားပြီကျွန်တော်တို့ကမြန်တယ်ကျွန်တော်တို့ကเนาะမြန်တယ်ဒါအမှန်တိုင်းပြောပြတာเนาะစိတ်တော့မဆိုးနဲ့เนาะဘာကြောင့်လဲဆိုပြည်သူလူထုကတရင်မီဒီယာတွေထက်ကိုခြေလှမ်းတွေအများကြီးတွတ်ထားတယ်ဆိုတော့ဒါကျွန်တော်တို့ကချပြတာเนาะဘာဖြစ်လဲဆိုပြည်သူပြည်သားတွေကအဓိကကြတယ်ဆိုတော့မှနိုင်ငံတော်တိုင်းနိုင်ငံပုဂ္ဂိုလ်တော်ဆန်းစုကြည်ကပြောထားတာဖြစ်တဲ့အတွက်ကြောင့်ကိစ္စတစ်ခုခုဆိုလို့ရှိရင်ပြည်သူပြည်သားကိုယ်တိုင်သိအောင်လုပ်တယ်ကိုယ်တိုင်လေ့လာတယ်ကိုယ်တိုင်သုံးသပ်တယ်เนาะအဲ့ဒါမျိုးเนาะအဲ့တော့ကိုယ်တိုင်လည်းပြီးဆက်တယ်ကိုယ်တိုင်လည်းအဲ့ဒီအနေထားနေပုံမှာရက်တည်တယ်ရှင်းတတ်တယ်เนาะစောချစ်သူကတော့စောချစ်သူကတော့သူစောက်လို့ရေးဒီကိစ္စတွေရွှေကုတ်ကိုလည်းပတ်သက်တဲ့စောက်လို့ရေးကိစ္စတွေအဓိကသူတောင်းယူထားတယ်လို့ကတည်းကကျွန်တော်ပြောချင်တယ်မိုးပြဲမှာအကြမ်းမဲ့စစ်ကောင်စီတွေနဲ့ပတ်သက်တဲ့စစ်ခွေးတွေကိုကရင်နီ PDF တွေတီးတဲ့ဗီဒီယိုဖီးဖိုင်တွေထွက်ပေါ်လာပါပြီ။မြေမိုးပြဲမှာအကြမ်းမဲ့စစ်ကောင်စီတွေဘက်ကစစ်ခွေးတွေဟာနော်တော်တော်လေးအထင်သာပါတယ်လို့ပဲဒါကျွန်တော်ပြောပြချင်ပါတယ်။ AB လ16ရက်နေ့2024ခုနှစ်အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့ယနေ့ AB လ16ရက်နေ့မှာကြာရောက်တဲ့၃နှစ်ပြည့်အထိမ်းအမှတ်ကိုချင်းအမျိုးသားတပ်ဦး CMF ကFederal Democracy ပြည်ထောင်စုတည်ဆောက်ရေးအတွက် NUG အစိုးရနဲ့ရှေ့ဆက်လက်တွဲသွားမည်ဖြစ်ကြောင်းဂုဏ်ပြုတဝန်လာပေးပို့ခဲ့တယ်လို့သိရပါတယ်ခင်ဗျာ။မင်းအောင်လှိုင်ရဲ့သားတွေရဲ့လူတန်းချက်ကတော့ DSA တဲ့တနတ်ကောကြံသေးရလားတော့မသိပါဘူး။တန်ဖိုးတုံးကလည်းအတုံယုံပါပဲ။အခုတရက်ကုန်းမှာနော်တန်ဖိုးကုန်းကအတိုင်းပါပဲ။
တချမ်းကာလအတွင်းမှာစစ်ကောင်စီကထိုးစစ်ဆင်လာတဲ့အတွက်ကြောင့်စီဆိုင်မှာတိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။အကြမ်းဖက်စစ်ကောင်စီတွေဘက်ကအရာရှိပေါင်းကြောင်များစွာစီဆိုင်တိုက်ပွဲမှာတိုက်ပွဲကြတယ်လို့သိရပါတယ်ခင်ဗျာ။ပအုတ်ဒေတာစီဆိုင်မြို့မှာစစ်ကောင်စီကစစ်ကြောင်းထိုးလာတဲ့အတွက်ကြောင့်တိုက်ပွဲတွေဟာယခုလက်ရှိအချိန်မှာပြင်းထန်ပါတယ်။ EB လ15ရက်နေ့မှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းမှာစစ်ကောင်စီဘက်မှဗိုလ်ကြီးအဆင့်ရှိတဲ့အရာရှိအပါအဝင်23ဦးသေဆုံးခဲ့ပါတယ်ခင်ဗျာ။တိုက်ပွဲအတွက်ပါစစ်ကောင်စီတွေဘက်ကဗိုလ်ကြီးဝေလင်းမောင်ဘူအောင်ကျော်ထွန်းဒုတက်ချက်အောင်မျိုးထွန်းအပါအဝင်23ဦးဟာဆိုလို့ရှိရင်တည်ဆုံခဲ့ပါတယ်ခင်ဗျာဒါအပြင်အေဘီလာ23ရက်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာလည်းစစ်ကောင်စီဘက်မှအရာရှိ17ဦးပြင်းထန်တဲ့ဒဏ်ရာရရှိခဲ့ပါတယ်နောက်ဦးကတော့အောင်ပန်းကတင်900ဆေးရုံအတွင်းတည်ဆုံသွားခဲ့တယ်လို့သိရပါတယ်စစ်ကောင်စီမှပအုပ်ဒေသကိုလက်နက်ကြီးများလင်းများနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ခြင်းကြောင့်ကလေးငယ်များအပါအဝင်ဒေသခံများထိခိုက်ဒိဆုံးခဲ့ရပါတယ်။ပအုပ်အထွတ်အမြတ်ထားတဲ့ဘာသာရေးအဆောက်အဦတွေကိုလည်းအကြမ်းဖက်စစ်ကောင်စီဘက်ကပြစ်မှတ်ထားပြီးတော့မှဖျက်ဆီးတာတွေကိုလက်ရှိအချိန်မှာပြုလုပ်တယ်လို့သိရပါတယ်ခင်ဗျာ။ဖျားမှတက်စကန်လုံးနေတဲ့စစ်ခွေးတွေအတီးခံရလို့တေကုန်ကြီးတဲ့။နောင်ချုံမြို့တရက်ကုံကြီးရွာမှာရှိနေတဲ့။တာတဏိကအဆောက်အအုံဖျားမရှောင်ဖုံးကြောင်းချောင်းမရှောင်စကန်လုံးနေတဲ့အကြမ်းမစစ်ကောင်စီစစ်ခွေးတွေအခုတော့မန္တလေး PDF ကတီးလို့တေကုန်ပါပြီ။စစ်ကူလာတဲ့စစ်ကြောင်းနှစ်ကြောင်းလမ်းကနေဖြတ်တိုက်ခံရပြီးတော့မှတီးထုတ်ခံရလို့လက်တီးဖွဲ့စည်းပုံပြက်ပြီးတော့မှပြန်ပြေးရတဲ့အဆင့်မျိုးရောက်ရှိခဲ့တယ်လို့သိရပါတယ်ဒါကတော့နောင်ချိုမျိုးတရက်ကုန်ကျွရနဲ့ပတ်သက်တဲ့ဒါတိုက်ပွဲအခြေအနေဖြစ်ပါတယ်ခင်ဗျာပုံကတော့မပြတော့ဘူးเนาะအကြမ်းဖက်စစ်ကောင်စစ်ပွဲတွေဒီဖျားကုန်းတွေမှာဘိုးစုပစက်တည်နေတဲ့ပုံတွေဖြစ်နေတဲ့အတွက်ကြောင့်ဖြစ်ပါတယ်ခင်ဗျာနောင်ချိုမျိုးနဲ့တရက်ကုန်ကျွရတိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီဘက်က20နဲ့တူတေဆုံးပါတယ်တိုက်ပွဲမှာအကြမ်းဖက်စစ်ကောင်စီဘက်ကလက်နက်ခဲယံအမြောက်အများကိုပြည်သူ့ဘက်တော်သားတွေကသိမ်းဆည်းရမိခဲ့ပါတယ်အကြမ်းစစ်ကောင်စီစစ်တပ်ကတာသနာနယ်မြေစီဒီပေါ်နဲ့စာတင်ကျောင်းတွေပေါ်မှာအခိုက်အမာတက်ဆွဲခန့်စင်ပြင်ထားမှုကိုစစ်စစ်တွေ့ရှိရပါတယ်ကလေးဝရဲစခန်းမှာဒူရဲအုံနဲ့ဇနီးလက်နက်ခဲများနဲ့အတူပြည်သူရင်ခွင်ခေါ်လုံလာတယ်လို့သိရပါတယ်ခင်ဗျာ။စကိုင်းတိုင်းကလေးဝမြို့နယ်မှာဒူရဲအုံတဦးသည်ဇနီးပြည်သူနဲ့အတူ BA 94တနက်တလက်ဂျီပေါက်နှစ်ခုဂျီဆန်အတောက်200ခြောက်လုံးပြူတလက်ဂျီ12တောက်ယူဆောင်ပြီးပြည်သူရင်ခွင်ခေါ်လုံလာတဲ့အတွက်ကြောင့်စက်သိန်း50ချင်းချင်းခဲ့တယ်လို့သိရပါတယ်ခင်ဗျာ။KNU KNLA ကိုရှော့တွက်ရင်တော့ခန်းစားသွားလျက်ပါမယ်။စစ်ခွေးတို့ကော့ပရိတ်ကနေမြောက်တွေကိုစစ်ကူတက်လာတဲ့တပ်မ55အဖွဲ့တွေဟာကရင်ကိုရမ်းဝင်ပြီးလို့စစ်ခွေးအချို့ထန်းစင်နဲ့ဒန်းစီဖြစ်သွားပြီး50ကျော်ဇီဝင်ချုပ်ကော့ပရာအဖွဲ့ရဲ့တိကျချင်းခံလိုက်ရတယ်လို့သိရပါတယ်။ကရင်ကိုရမ်းဝင်တော့ထန်းစင်နဲ့ပြန်ရရင်တော့မင်းတို့အတော်လေးခံကောင်းလို့ပဲဖြစ်ပါတယ်။အဲ့ဒါကြောင့်မနေ့ကတော့လည်းနော်စကားစာပတ်ကတက်မ55ရဲ့ဘက်ကကောင်းတယ်ကျွန်တော်တို့ရဲ့ live တွေမှာဝင်လာပြီးတော့မှလာပြီးဗလိမ့်တာတွေတွေ့ရပါတယ်လို့အခုတော့သူတို့တွေဒီတင်ញံကုန်ရောက်သွားပြီလို့ပဲပြောချင်ပါတယ်မြန်မာနိုင်ငံမှာရှိနေတဲ့တောင်ကူမြို့ဘ ഹു တကြံမန်တက်နဲ့မြမစီဝိုင်းပန်ရှိမှာဘုံပေါက်ကွဲမှုနှစ်ကြိမ်ဖြစ်ပွားပါတယ်ရဲနဲ့စစ်သား3ဦးထိခိုက်ဒဏ်ရာရပါတယ်ရဲနဲ့စစ်တပ်ကတနက်ပစ်ဖောက်မှုများလှုပ်ဆောင်ပြီးတော့မှမန်တက်ရေစကားမှုရနာလိုက်ရတယ်လို့သိရပါတယ်ခင်ဗျာမူးကြောင်ယူကြောင်နဲ့အချင်းချင်းတီးလို့နေပြီးတော့မှရဲသုံးကောင်တေးပါတယ်အေပီလာ15ရက်နေ့ည9:30အချိန်တုန်းကနေပြီးတော့မှရှိနေတဲ့လွတ်တော်ဥက္ကရာဥတီခွန်မြတ်ရုံတိုင်းနဲ့လွတ်တော်အမတ်လေးဂိတ်ပေါက်မှာလုံယုံရေးတာဝန်ကျနေတဲ့ရဲဒီအခြားအရက်တွေမူးပြီးတော့မှမူးကြောင်ယူကြောင်အချင်းချင်းတီးလို့ရဲခွေသုံးကောင်ဗီဇာမဲ့ဂိမ်းသွားတယ်လို့သိရပါတယ်ခင်ဗျာ
KNU KNU အမျိုးသားလွတ်မြောက်ရေးတပ်မတော် KNL တို့အေပီလ9ရက်နေ့ကလက်နက်ချခဲ့တဲ့မြောက်ရီခရိုင်စစ်ကောင်စီရဲ့တင်ကန်းကြီးနောက်အခြေဆိုင်ဖြူကားမှုဗိုလ်မှူးကြီးထွန်းလွတ်လက်ရဲ့နှစ်ဖက်မိသားစုများကိုအကြမ်းဖက်စစ်ကောင်စီဘက်ကခေါ်ယူစစ်ဆေးပြီးတော့မှထိန်းသိမ်းထားခဲ့တယ်လို့သိရှိရပါတယ်ခင်ဗျာစစ်ဘောမှလော်ဘီ channel ရဲ့တင်နာတာတွေအရမဟာလာကြီး12ရက်နေ့တုန်းကဘာကြောင့်ပေါင်းစုံပွဲမှာခြေတော့အကောင်ကြီးကနေ14ရက်နေ့ပြုံးလွင်ဒုံနဲ့အတုခံရပြီးချက်ချင်းခြေတော့မကောင်းလို့နေပြီးတော့ပြန်ပြေးသွားတာမျိုးမအံ့ဩပါဘူးဒါပေမဲ့ဒူးပပတ်ကြီးအကြောင်းကိုတော့နမဲကြီးစစ်လော်ဘီ channel တွေမှာသတင်းမတွေ့ရတယ်လို့အခြားစစ်လော်ဘီ channel တွေမှာသတင်းအမှားတွေထုတ်လွှင့်နေတာကိုတော့ဒါကျွန်တော်တို့စိုးရိမ်မကင်းဖြစ်မိခဲ့ပါတယ်အဲ့တော့ဘဘက်ကြီးကိုအာနာယူပြီးတဲ့နောက်ပိုင်းပထမအောင်ဆုံးအချိန်တယောက်ညာတကြံအခမ်းအနားမှာမတွေ့ရဒီမှာလဲတခုခုဖြစ်နေပြီလားတွေ့မိနေပါပြီအဲ့တော့ဘဘက်ကြီးကိုအာနာသိမ့်ရတာပြောရလားခင်ဗျာပြောချင်တာဒီချိန်မှာကျွန်တော်တို့စကားတခုကိုအပြုံးလေးနဲ့ပြောချင်တာမရောက်နိုင်လို့အာနာသိမ့်ရတာပြောရလားခင်ဗျာစိုးဝင်းတို့အာနာသိမ့်ရတာပြောရလားခင်ဗျာနော်ဘီယာဝယ်ပြီးတော့မှပတ်စံရှင်းပြလိုက်ရပြီမဲ့ပြစ်ခံရလို့မတော့ရပဲတည်သွားတဲ့အုပ်ကြီးတဲ့စကိုင်းတိုင်းစကိုင်းမြို့မကြီးစင်ရက်ကွက်မှာတကြံအကြက်နေမှာမနေ့ကနေ့လယ်ပိုင်းကဘီယာဝယ်ပြီးပြန်လာတဲ့ရက်ကွက်အုပ်ကြီးလင်းအောင်လမ်းမှာပဲပြစ်ခတ်ခံရပြီးတော့မှတည်ဆုံးခဲ့ပါတယ်ဘီယာတော်တောက်မသွားရကြောင်းမြို့ကန်တွေကပြောပြပါတယ်ခင်ဗျာစီရဲ့အတွေ့အကြုံများယူပြီးတော့မှပြန်လည်ရောက်ရှိလာပြီဖြစ်တဲ့ဝမ်ဒီရဲ့ရဲဘော်တွေကိုရော့ပြည်သူလူထုမှအောင်တပြည်နေနဲ့ယူဆကြပါပြီခင်ဗျာယောဂါခွေတက်ဟာတော်လန်ยี3နှစ်တာကာလအတွင်းမှာအခြေခံစစ်တင်နန်းကိုအပတ်စဉ်14အထိတင်နန်းပေးပြီးဖြစ်ပါတယ်တိုင်းဒေသနယ်မြေတွေမှာ2023ခုနှစ်နိုဝင်ဘာလမှစ၍ရခိုင်ပြည်ကြောက်တော်မြို့ရှိစစ်ဘက်ရဲဘက်တည်းရင်တပ်စခန်းဗျူဟာတပ်မများကိုသိမ်းဆည်းနိုင်တဲ့အထိပါဝင်တိုက်ခိုက်ပြီးတော့မှစီရဲ့အတွေ့အကြုံများယူနိုင်ခဲ့ပါတယ်ခင်ဗျာစစ်ပညာရက်များနဲ့စီရေးအတွေ့အကြုံများရယူပြီးတော့မှရောဒေတာကိုအပြည့်အဝကာကွယ်ပေးနိုင်ရည်တာမကနိုင်ငံအနှက်စစ်အာဏာရှင်ကြာချုံရေးတိုက်ပွဲများမှာဆက်လက်ပါဝင်တပ်ဖွဲ့ဝင်နိုင်ရည်အတွက်ပြန်လည်ရောက်ရှိလာတဲ့ YTF ရဲဘော်များကိုရောဒေတာရက်ရွာများမှပြည်သူများကအောင်တပြေများနဲ့စီးကျူနှုတ်ဆက်ခဲ့ကြပါတယ်စီရေးအတွေ့အကြုံလက်တွေ့ရယူခဲ့ကြပြီးတဲ့ YTF ရဲဘော်များဟာအနိုင်ဆုံးစီးရေးရည်မှန်ချက်ဖြစ်တဲ့တော်လန်ရေးကြီးအမြန်ဆုံးအပိတက်အောင်ပွဲရအောင်ဆက်လက်တိုက်ပွဲဝင်သွားမည်ဖြစ်ပါရယ်ခင်ဗျာစီသတင်းပြန်ကြားရေးဌာနစီယုံချုပ်ယောဂကွယ်တက် YDF ကနေပြီးတော့မှတရားဝင်သတင်းထုတ်ပြန်ထားတာဖြစ်ပါရယ်ခင်ဗျာကရင်နီတပ်ပေါင်းစုကဖားဆောင်မျိုးရှိခလာရ134 139ကိုဝိုင်းထားလိုက်ပါပြီ။ဘောလက်ခဲမှာစစ်ကူလာတဲ့စစ်ကြောင်းနှစ်ခုစလုံးကိုပိတ်ဆို့ဖြတ်တောက်အောင်မြင်စွာတိုက်ခိုက်နိုင်ခဲ့ပါတယ်လို့သိရပါတယ်ခင်ဗျာ။တန်ချက်ဆိုတာကြောက်စရာမဟုတ်ပါဘူး။တန်ချက်ကိုကြောက်တာခေအဆက်ဆက်ကဟူကောင်းနေပဲဖြစ်ပါတယ်ခင်ဗျာ။နော်အခုတန်ချက်တွေကိုအကြောက်ဆုံးတော့အဖွဲတွေကဟိုကောင်နေပဲမြောက်လီမျိုးကိုအရက်သားတွေအတွက်သွာလာရေးအချက်အချာလုံးုံစိတ်ချရတဲ့ဆုံးအဖြစ်သတ်မှတ်ဖို့သက်ဆိုင်ရာအဖွဲစီအားလုံးသဘောတူညီကြပြီးတော့မှမြောက်လီကိုစစ်ကူရောက်ဖို့ဆိုတာလွယ်ကူတဲ့ကိစ္စတော့မဟုတ်ဘူးလို့ထိုင်းစစ်တပ်ကဗိုလ်မှူးကြီးနတာခွန်လီအွန်တစ်ကဒီပြောမှာအီဘီလာ14ရက်နေ့လုံးကဒါပြောပြထားတဲ့ဗီဒီယိုရုပ်သက်လိုင်းကျွန်တော်လူမှုကွေပေါ်မှာတွေ့ရပါတယ်ခင်ဗျာဗိတ်တဝဲခရိုင်တက်မဟာလေးထံသို့ခလာရ133တယင်းမှာတယင်းမူဒုဗိုလ်မှူးကြီးအောင်ဟင်းအပါဝင်စစ်ကောင်စီအဖွဲ့ဝင်48ဦးဟာဆိုလို့ရှိရင်တော့လက်နက်ချခဲ့ပါတယ်လို့သိရပါတယ်ခင်ဗျာအီဘီလာ16ရက်နေ့2024ခုနှစ် KNU ဘိုကထုတ်ပြန်ညာထုတ်ပြန်ထားပါပြီခင်ဗျာခလာရ103ကလက်နက်ချအလင်းဝင်လာတဲ့တယင်းမူဒုဗိုလ်မှူးကြီးအောင်ဟင်းလို့သိရပါတယ်ခင်ဗျာဒ
ူဖို့မူကြီးအောင်ဟိန်းနဲ့ဒါကျွန်တော်တို့ဒီမှာတွေးလို့ရပါတယ်နော်ပြပေးတာပါစကားစကားလူတွေကြည့်လို့ရတယ်နော်ဒီမှာအောင်ဟိန်းအလင်းဝင်လာတဲ့အောင်ဟိန်းနော်တတတဲ့စူဆောင်ရဲ့စည်ရင်ပြုစုနေတဲ့ရေနယ်ချောင်းမြို့ဆယ်ရွာအုပ်ကြီးပြစ်ခတ်ခံရပါတယ်။ကြောက်ပါပြီပြဆိုပြီးတော့မှအော်ဟစ်ထွက်ပြီးတော့လဲမလွတ်ပါဘူး။ယခုအချိန်မှတည်သွားပြီလို့သိရပါတယ်ခင်ဗျာ။အေပီလ15ရက်နေ့ည9နာရီအချိန်မကွေးတိုင်းရေနယ်ချောင်းမြို့နယ်ရုပ်ကုန်းအုပ်စုဆယ်ကြီးကအုပ်ချုပ်ရေးမှူးရာတင်ဟာနေအိမ်မှာတတတဲ့စူဆောင်ရေးစည်ရင်ပြုစုနေတဲ့အချိန်တွင်းမှာပဲအိမ်အတွင်းသို့တနတ်သမားတွေကဝင်ရောက်ပြစ်ခတ်တဲ့အခါမှာပထမတစ်ချက်နောက်ကျောမှန်ပြီးတော့ကြောက်ပါပြီဗျဟူဆိုတာထွက်ပြေးခဲ့ပါတယ်အဲ့လိုထွက်ပြေးနေတဲ့အချိန်တွင်းမှာပဲတနတ်သမားလိုက်လံပြစ်ခတ်တဲ့အခါမှာကြီ6ချက်တိတိမှန်ပါတယ်နေရာမှာပဲပွဲချင်းပြီးတည်ဆုံးသွားတယ်လို့သိရပါတယ်ခင်ဗျာကျွန်တော်တို့လူမှုကိရင်ပေါ်မှာတိတ်တဆိတ်လေးနဲ့ပေါက်နေတဲ့သတင်းတစ်ခုတော့ရှိတယ်။အဲ့ဒါကဘာလဲဆိုတော့စကိုင်းတိုင်းအရာတော်မျိုးနယ်ကစစ်တနန်းကျောင်းလာတဲ့စစ်ခွေးကား6စီးနော်ဘလို့အချင်းဒီမျိုးရောက်သွားတယ်လဲ။သိတယ်နော်။အဲ့ဒါစကိုင်းတိုင်းအရာတော်မျိုးနယ်ကစစ်ခွေးကားနဲ့နှီးဆက်တဲ့အတိုင်းဝန်ပူတည်ပါလိမ့်မယ်။ဆုံးပြတ်တက်သွားတယ်လို့သိရပါတယ်။အဲ့တော့ဘလို့ action တွေလုပ်ထားသလဲဘလို့ယူထားသလဲဆိုတာကိုကျွန်တော်တို့စီမံဗီဒီယိုနဲ့တကွာတက်တည်ရောက်ရှိထားပါပြီလို့ဒါကျွန်တော်တို့ပြောပြချင်ပါတယ်။နော်ဒီနေ့ကနေပြီးတော့မှစပြီးတော့မှလောင်တခိုင်လောင်တလိုင်ခရိုင်ကနေမြည်တီကုံစီကိုမှမြန်မာပြည်ဘက်ကိုမပို့တော့ဘူး CYLA ကောမဒီကကြီးညာချက်ထုတ်လိုက်ပါတယ်မြည်စုံရန်ပြည်နယ်လောင်တလိုင်ခရိုင်ကနေယခုရက်ပိုင်းအတွင်းမှာကုံစီနဲ့လောင်စာထုတ်လုပ်မှုတွေများလွန်းတာကြောင့်ပြည်သူများအခက်အခဲမကြုံရအောင်ယနေ့ AB လ16ရက်နေ့ကနေစပြီးမြည်တီကုံစီကိုမှလောင်တလိုင်ခရိုင်ကနေထုံမြောင်းတော့ဘူးစန်ထရယ်ယန်နော် CYLA ကော်မတီကဒီနေ့ထုတ်ပြန်လိုက်တယ်လို့သိရပါတယ်ရခိုင်ပြည်အတွင်းမှာတိုက်ပွဲတွေဖြစ်တဲ့အတွက်ကြောင့်ယခုရက်ပိုင်းအတွင်းမှာလောင်တလိုင်ခရိုင်ကနေတက်စီရဲ့ဒီဇယ်နဲ့အခြေခံစားတောက်ကုန်များအများအပြားကိုရခိုင်ပြည်ဘက်ကိုတည်ယူပို့ဆောင်နေကြရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့မှ CYLA ကော်မတီက AB လ16ရက်နေ့မှာအရေးပေါ်အစည်းအဝေးတရကျင်းပပြီးတော့မှလူရဲ့တင်များကိုဆုံးဖြတ်ခဲ့ကြတယ်လို့သိရပါတယ်ခင်ဗျာဂျပန်နိုင်ငံမှာတော်လန်တကြံကျင်းပပါတယ်နွေဦးတော်လန်ရေးရန်ပုံငွေပွဲပြုလုပ်ပါတယ်ခင်ဗျာဂျပန်နိုင်ငံတူချုံမှာအမျိုးသားညီညွတ်ရေးအစိုးရဂျပန်နိုင်ငံဆိုင်ရာကိုယ်စားလှယ်ရုံးနဲ့ဂျပန်နိုင်ငံရောက်မြန်မာနိုင်ငံသားများဒီမိုကရေစီအင်အားစုများအထူးတကပူးပေါင်းပြီးတော့မှတော်လန်တကြံကျင်းပခဲ့ပါတယ်။နှွေဦးတော်လန်ရင်ရမုံငွေရှာပွဲများလည်းပြုလုပ်ခဲ့တယ်လို့သိရပါတယ်။နှွေဦးတကြံကိုတော်လန်ရင်ပုံရိပ်ထင်ဟပ်စေမဲ့အမှုပညာတင်ဆက်မှုတွေနဲ့အတူမြမရူရအစိုးအကများတကြံတန်ချက်များနဲ့တိုင်းရင်းသားယဉ်ကျေးမှုကိုပေါ်ဆောင်တဲ့အကများတော်လန်ရင်တည်သိချင်းများတည်ဆူဖြောပြေးခဲ့ကြတယ်လို့သိရပါတယ်ခင်ဗျာ။
老农牛呢嘛，比如这个多兰的钱，但钱呢，调皮给巴的。但我也看见老农牛呢嘛 ，democracy 也留下木特别 comedy DDMS 这个无上比了嘛，不倒对你这的钱比，高兴呢不咯？多兰的钱，但钱名片，但钱啊等你嘛，比如名股调皮给的路，第二话的看呀。毛了面干那烂，木须话面。慢点嘛，等那皮泡木皮瓜给的露地亚娃嘞。毛皮呢，毛了面干那嘛，眉毛好的你那嘛是你的，木须话面慢点嘛。第一个呢，伊比拉社交呢，特讲啊等你嘛，等那皮泡木面皮瓜给的露，第二个呢，就比较像地亚娃嘞。慢点，你一个啥呢家嘞，清楚嘛？牛肝皮都是一块个，男性呢也干的皮泡木皮瓜给的露地亚娃嘞。但那皮大家 BGF 卡路地亚巴的，都如果木须话面慢点洗嘛，干你家的皮巴的，而你慢点农药一用它的，比如说个前一家你没干部表扬干的 BGF， 但大家个皮大偏路固对中央的都如果表扬的，第一个呢，毛了面干那嘛，慢点可能不洗味，木须话面慢点个木皮呢，谁讲的长那啥样，慢点的固皮的路地亚巴的怎么样？给米巴尼古毛的妈咪啊，喏，你妈那个呢不得的，得你讲咯，得老爸呗。哎，我今儿录的的，八百米别，喏，苗里有稻草，年纪没变几吧？苗里带你的十八的个，免得冻得吧？但是呀，稻是路基面的个嘞，培养不熟，皮都有那不得拉路线，不稳嘞，吃不下去嘛嘞？喏，没吃下去，多了多了皮，你来吧，没路不要吃嘛嘞，技术伢一点嘛嘞，喏，今儿我弟弟伢们得老把呗。